သာသနာတော်နှစ်2548ခုနှစ်ကောဇာတက္ကရာ1365ခုနှစ်ဘုဒ္ဓဝတ္တန္တမူဥ္ဒုမူလင်ခာလပဋိညွလံဆံတည့်ရက်2003ခုနှစ်ကုလပိုင်းစတင်ပါလ26ရက်နေ့နာနဲ့တွင်ရန်ကုန်တိုင်းရန်ကုန်မြို့တန်ဆူတန်တန်အမှတ်50ကိုဆောင်ရည်ဝန်ကြီးဌာနပြည်တွင်းကြီးကျောင်းကိုဆောင်ရည်ရုံးချုပ်ဓမ္မယုံအတွင်း၌ဆင်းရင်ခြင်းပပြုလုပ်အပ်သောဓမ္မဒါနတရားအလူအမတ္တဒါနအမြိတ်နိဗ္ဗာန်အလူတရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေးလျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတံပိုးထားတဲ့ရှိကြကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင်းပပြုလုပ်ပါသောဓမ္မသဘင်ပွဲကြီး၌ဟောကြားအပ်သောဘုရားရှင်ကိုယ်တော်မြတ်ကြီးပိဋကသုံးပုံတို့တွင်သုတ်တန်တပိဋကဤကေ၅ရပ်တို့တွင်တန်ယုတ်ကဤကေသံဃာရာဝက်ကတန်ယုတ်အနာထပိဏိကဒေဝတာတန်ယုတ်အနာထပိဏိကဝက်လိုက်လာသောဝန်နုတုတ်တံကိုတန်သာဆင်၍ဟောကြားအပ်သောဂုံးနေကြီးနေချမ်းသာစီတရားတော်လေးဟာတရားတော်ပါလေအခုဘုဆောင်ရေဝန်ကြီးဌာနကြီးတွင်ကြီးကျောင်းဌာနဆိုတော့ဒီမိသားစုတွေကဂုံးမှလည်းနေတဲ့သူတွေရှိတယ်ကြီးထဲမှလည်းသွားလာနေတဲ့သူတွေရှိတယ်ကုန်းမှနေတဲ့မိသားစုတွေပဲဖြစ်ဖြစ်ရေမှနေတဲ့မိသားစုတွေပဲဖြစ်ဖြစ်ချမ်းသာစီလို့တဲ့စိတ်ဆန္ဒနဲ့အားလုံးအဆင်ပြေစီလို့တဲ့စိတ်ဆန္ဒနဲ့ဦးဇင်းတို့ကလည်းဟောမှာတရားပွဲလာတဲ့တခါကြီးကလည်းပဲဒီပို့ဆောင်ရေးဌာနဒီပြည်တွင်းရေးကြောင်ပို့ဆောင်ရေးဌာနမိသားစုတွေအန္တရာယ်ကင်းပြီးတော့ကောင်းကျိုးချမ်းသာတွေရဖို့တရားဓမ္မဟောပြီးပြောပြီးဆုံးမပြီးဖို့ပင်ထားတော့အဲ့ဒီတရားနာမည်နဲ့ပဲဟောကြနာကြရအောင်ဂုံးလေးကြီးလေးချမ်းသာစီအခုတရားနာနေတဲ့သူတွေကဂုံးလေးတတ္တဝါတွေကရည်နေတတ္တဝါတွေဟမ်အော်ဂုံးကြီးရောလားကြီးရောပါကြနေလားဟမ်ဦးဇင်းတို့အခါတပါဘုရားရှင်ကိုတော်မြတ်ကြီးတာဝတ္ထိပြည်မွန်ကြီးတော်ဝန်ကျောင်းတော်မှာတရင်သုံးတရင်သုံးတော့လက်သားတစ်ပါးပေါ့ဝန်ဓုလို့အမည်ရတဲ့လက်သားသူနာမည်အကြောင်းပြုပြီးတော့ဒီတုတ်တံကိုဝန်ဓုတုတ်တံလို့ခေါ်တာပေါ့အန်ဇီယကောင်းတာကလူပြည်ဌာနလူလောကဒုံကတော့ဘုရားတရားတန်ခါကိုဟဲ့ဟဲ့ပက်ပက်တော့သိမကြည့်ညိုကြဘူးပေါ့အဲ့ဒီတန်ယုတ်ထဲမှာကြည့်တော့ဒေဝတာတန်ယုတ်ဆိုရင်များတော့အဖြစ်ဒေဝတာတန်ယုတ်မှာကလက်ပြီးရောက်သွားပြီးမှဘုရားလာလာပြီးမိတဲ့လျှောက်ကြစကားပြောကြအဲ့ဒီတန်ယုတ်ထဲမှာဆိုရင်ဒေဝတာတန်ယုတ်ထဲမှာဆိုရင်လက်တွေကလက်လို့ပြောတာကဘဝပြောင်းသွားပြီးတော့လက်ပြီးရောက်လာတာပေါ့လေသူတို့လူပြည်ဌာနလူလောကတုန်းကဘုရားတရားတန်ခါကိုဒီလောက်ကောင်းနေမဖြစ်ဘူးစိတ်သိမ့်မပါဘူးပေါ့အေးဒီကြောင့်ခကြီးသွားတော့တဝူတယောက်တော့သူတော်ကောင်းကတရဏဂုံသီလတွေဆောက်တည်သောတော်ကဆောက်တည်တယ်လို့ပေါ့ဗုဒ္ဓံတရဏံကိသမိဓမ္မံတရဏံကိသမိသံဃံတရဏံကိသမိဒုတိယံဒီတတိယံဒီပေါ့ပါဏတိပါဒာအဋိဏာဒါနာကမေတုမိစ္ဆာသာဒမုဒဝါဒာသုရမေရယအစရှိတဲ့အပြင်ဒိဋ္ဌာဘုတ်တွေဆောက်တည်အဲ့ဒီဆောက်တည်တဲ့သူတော်ကောင်းတယောက်ပါအဲ့ဒီကသူတော်ကောင်းတယောက်ကအရင်ကလို့ပြောရင်တော့လေကြီးပေါ်ပေါ့လေခုခေတ်လို့ပြောရင်တော့သင်္ဘောပေါ်ပေါ့လေသင်္ဘောဥက္ကမ်းမှာသင်္ဘောစံထွက်ကြတဲ့ကသူ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကိုဟေးမင်းတို့တရဏဂုံတိလာ၆တိခေရလားဆရာတရားတန်ခါကိုကြီးညိုခေရလားတိလာတွေရောယူခေရလား၆တိခေရလားမ၆တိရတဲ့ရင်လားဆိုသူကတိလာပေးတာအဲ့လိုတစ်ဖွဲ့ကြီးတစ်ဖွဲ့ကြီးအဲ့လိုသူတော်ကောင်းတဦးပါတော့အဲ့ဒီတိလာပေးအဲ့ဒီတရဏဂုံတိလာတခြားကုသိုလ်တို့မပါအောင်အဲ့ဒီတရဏဂုံတိလာနဲ့ပဲဘဝပြောင်းသွားတဲ့အခါကျတော့လက်ပြီးရောက်သွားတာအဲ့လိုလက်ပြီးရောက်သွားပြီးမှလက်ပြီးကပြန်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 လာပြီးတော့လေ
ဒီလိုဝင်ကြောင်းတော့ဘုရားလာလာကြတော့ရင်းနဲ့မေးတာ။ဒါပြီးဘေးဝါသမာတိထံတန်ပြီးကုတ်ပင်တံတန်တော်ဘဒံတတ္တမမင်းညာယာသေယောဟောဒီနဘာတိယော။သူတို့ပြောခြင်းနဲ့ရင်းနှင်းသတာဘုရားလာပြောတာ။ဒါပြီးဘေးဝါသမာတိထံတန်ပြီးကုတ်ပင်တံတန်တော်ဘုံတော်ကြီးမြတ်စွာဘုရားသူတော်ကောင်းတွေနဲ့ပေါင်းခိုင်းပါဗျာ။သူတော်ကောင်းတွေနဲ့ပေါင်းခိုင်းပါဗျာ။ သူတော်ကောင်းတွေကိုအမြဲချစ်ကြပြီးတော့သူတော်ကောင်းတွေနဲ့မိတွဲပါမိခိုးပါဗျာ။တပိရိဝံတမန်တိထံတပိကုတ်ပိထံတန်တဝံပတံတတ္တမမင်းညာယသေယောဟောဒီနဗာတိယော။အဲ့ဒီသူတော်ကောင်းတွေနဲ့ပေါင်းသင်းလို့သူတော်ကောင်းတွေလုပ်တဲ့အလုပ်လိုက်လုပ်ရတာသူတော်ကောင်းတွေပြောတဲ့အပြောကိုလိုက်ပြောချင်းရတာသူတော်ကောင်းတွေရဲ့စိတ်ကူးမျိုးကိုမှတ်မှကူးရတာဟာတဲ့သေယောဟောဒီနဗာတိယောတဲ့နဗာတိယောအောက်တန်းမကြ သူတော်ကောင်းနဲ့ပေါင်းရင်အောက်တန်းမကြဘူးသေယောဟောဒီနဗာတိယောသေယောအထက်တန်းကြာကြမြန်လပန်းလာလာနေရပြီနဗာတိယောအောက်တန်းမကြဘူးဘာကုသိုလ်လုပ်ခဲ့လို့လင်းဆိုရင်တရဏဂုံတီလာလေးဆောက်ပြီးခဲ့ရတာပါအញ្ញပါယလူခဲ့တာမျိုးမရှိဘူးလေအဲ့ဒါလို့လက်တွေကအဲ့ဒါလို့လက်တွေကဘုရားရှင်ကိုတော်မြတ်ကြီးထံမှောက်သာဝတိပြေမွန် ဒီတော်ကြောင့်တော့မှာညသန်းကောင်းညမှာလာလာလျှောက်ကြလို့လက်တွေလျှောက်တဲ့သုတ်တန်တွေကိုစုစုထားလို့အဲ့ဒါကိုဒေဝတာတန်ရုပ်လို့ခေါ်တာအခုလည်းပဲအဲ့ဒီဒေဝတာတန်ရုပ်ထဲကပေါ့လေဟောပိတနာဝန္တုသုတ်တာဒုက္ခိတဝတိမနုဇံဒုက္ခိတဝတိမနုဇံသူကတံပရိရူပတိယယုံဇံဂေါတမသန္တနေ အပမတ္တံလူသိခရေနတ္တလျှောက်ဘောသောတော့ကပြောသလိုလူပိဋ္ဌာဏလူလောကတုံးကတော့သူကသာမန်ပါပဲသူတော်ကောင်းတယောက်နဲ့ပေါင်းလိုက်ရလို့တရဏဂုံတိလနဲ့လျှောက်တိလိုက်ရအဲ့ဒီအတွက်သူနတ်ပြရောက်သွားတာနတ်ပြရောက်သွားပြီနတ်ပြရောက်သွားတော့နတ်ပြရောက်သွားရင်ပြန်ပြန်ကြည့်တတ်တယ်ဟာငါနတ်ပြရောက်သွားပြီနတ်ပြစဉ်ရတာဘသူအကြောင်းပြုပြီးတော့နတ်ပြစဉ်နဲ့ချမ်းသာရတာလဲလို့ပြန်ပြန်ကြည့်တတ်တယ်အဲ့
ပြီးတော့နတ်ပြည်ရောက်တာလဲနတ်ပြည်ရောက်တာလဲဆိုရင်နတ်ပြည်ရောက်ရင်ပြန်ပြန်ကြည့်တယ်ဘုရားကြည့်လို့နတ်ပြည်ရောက်တယ်တရဏဂုံသီလဆောက်တည်လို့နတ်ပြည်ရောက်တယ်ဆိုတော့ဘုရားနဲ့မဆိုင်လဲဆိုင်တာအဲ့နတ်ပြည်ရောက်သွားလို့သူတို့ချမ်းသာတာပြန်ကြည့်မဟာဘုသူ့အကြောင်းပြုချမ်းသာတာလဲဆိုပြီးတော့အော်ဘုရားအကြောင်းပြုချမ်းသာတာပါလားဆိုဘုရားလာရှောက်လိမ့်ရှိတယ်ရှင်မကတ္တမဂုရုမြတ်
ကိုယ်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 
လားနတ်တော်မအနဲ့နတ်နတ်ဘုသူကျေးဇူးကြောင့်ဘုသူကျေးဇူးကြောင့်ဒီစည်းစိမ်ခန္ဓာတွေရတာနာလေဒကာကြီးကတော့ရှင်ရှင်မင်းနဲ့ဒူပါလေဒီသိခွေတွေသင်မောတွေပေါ့ပို့မင်းနဲ့ဒူပါလေဟုတ်လားပဒိန်သင်မောပေါ်ရောက်သွားရင်မေးကြည့်အောင်မပဒိန်ကလူတွေကိုလည်းသင်မောစီမနစ်ကတော့ဦးဇင်းတို့ဟိုဓမ္မသရီကဘွဲရတော့ဒီဌာနကအကတ္တနဲ့တူပါလေရေချောင်းစီးခွင့်လက်မှတ်လေအဲဟုတ်တယ်အဲ့ဒါလေးတော့ရတာတက်ပါအချက်တန်းကဆိုတခါမှတော့မရှိရသေးဘူးခိုးကြရင်မေးရမယ်ပဒိန်သွားအောင်မှာပဲသင်မောနဲ့ဘာနဲ့သွားမှာရက်မှန်နဲ့သွားမှာလားအမြန်နဲ့သွားမှာလားဟမ်ဘာနဲ့သွားမှာကြွကြွရမှာလားဒီပေါ်မိကြီးကရက်မှန်နဲ့အမြန်နဲ့ဘယ်ဟာကောင်းလို့အမြန်ကောင်းတယ်ဆိုတော့မြန်လို့ကောင်းတာလားဝင်ဝေကောင်းလို့ကောင်းတာလားအေးဟုတ်ပါတယ်တော့ရလာရအစင်ကြီးတော့ဘုန်းကြီးအတွက်လားစက်မောင်းတဲ့သူအတွက်လားအိုးသူတော်ကောင်းတို့ကို့မှာကောင်းရိုးချမ်းသာတစ်ခုခုရလာပြီဆိုရင်ဘသူကြောင့်ဘဝကြောင့်ပြန်ပြီးတော့ကြည်တတ်တာသူတော်ကောင်းတွေရဲ့အလုံးဟုတ်လားငါဘသူကြောင့်ဒီနေရာရတာလဲလက်ပြောတာနော်လက်ပြောတာနော်ငါဘသူကြောင့်ဒီနေရာရတာလဲငါဘသူကြောင့်ဒီစည်းစိမ်ကြီးရနေတာလဲဘသူကြောင့်ငါဒီဘုံမိတ်ဘုံပိမ့်မှန်ကြီးရနေတာလဲဆိုတော့ပြန်ကြည့်တတ်သေးစေ
အဲ့ဒီနတ်သားကအဲ့လိုကြည့်ပြီးအခုဘုရားလာလျှောက်တာဒုက္ခိတံဝတိမနုဇာဒုက္ခိတံဝတိမနုဇံသုကတာပိယိရူပတိယယောဇံဂေါတမသန္တနိအပမတာနုသိခရိဘုန်းကြီးမလို့ဒါပါဠိလိုပြောတာနားထောင်နေသူကဘာနာမလဲဂေါတမသန္တနိဂေါတမဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအဆုံးမသာသနာတော်၌ယုံဇံယုံဇံတာအာထုတ်ကြဂုံလည်းရအပမတ္တမမိမလျော်မပေါ်မဆနေထိုင်ရဂုံဒီဖြစ်၍သူကတံသူကတဂုံသူချီကျူးအပ်တော်ဘုရားရှင်ကိုရောမြတ်ကြီးကိုပိယရူပတိယအနိအစချင်းကပ်ယုတ်သေးပြီး၍အနုသိခရေတင်းရလေးဂုံဤသူကတံဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုံတော်ဒီအလုံးသိပါတယ်ဘုရားဂုံတော်ဘယ်နှပါးရှိအဲ၉ပါးလို့ပြောတယ်တချို့ထာဝရဆရာကြီးတွေကအဲ့ဒီ၉ပါးကိုပဲ၁၀ပါးလို့ပြောတယ်တကယ်တမ်းကျတော့အဲ့ဒီ၉ပါး၁၀ပါးကအကျဉ်းဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်တွေကများလို့ရေတွက်လို့တော့မကုန်နိုင်ဘူးလေဒီမှာကဒီမိသားစုတွေဒီရေတောင်ပို့ဆောင်ရေးရေတောင်ဌာနကမိသားစုတွေကတခြားဘာသာတွေလည်းပါမှာပေါ့လေဒါကတော့လူတွေအများကြီးရှိတော့တိုက်ကြည့်မှဒီလိုပါပဲအခုဗုဒ္ဓဘာသာဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်ကိုဟောနေတယ်ဆိုလို့ဒုနဲ့မဆိုင်ဘူးလို့တော့မတွက်နဲ့။ဘာဖြစ်လို့တော့ဆိုတော့ဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးဗောဓိပင်အောင်ရွှေပလင်အထက်ဘုရားအဖြစ်ကိုရောက်တော့ဗုဒ္ဓဘာသာဘယ်နှယောက်ရှိ။တယောက်မှမရှိသေးဘူး။တယောက်မှမရှိသေးဘူး။ဘုရားရှင်ကိုရောမြတ်ကြီးကအဲ့ဒီကြမ်းမှာလောကရဲ့အကြောင်းတွေကိုလူမသိနိုင်တဲ့ဟာတွေကိုဉာဏ်နဲ့တဲ့ပုဂ္ဂိုလ်မသိနိုင်တဲ့ဟာတွေကိုဉာဏ်ကြီးရှင်သဗ္ဗညုတဘုရားရှင်ကိုယ်တော်မြတ်ကြီးကသိလို့ဟောပြီးပြောပြီးသုံးမှပြီးလို့လိုက်နာတာနဲ့ဘာတွေဖြစ်သွားတာလဲဗုဒ္ဓဘာသာတွေဖြစ်သွားတာဗုဒ္ဓဘာသာဗုဒ္ဓဘာသာဆိုတာနှစ်ခုမှစာတန်းထိုးတာမဟုတ်ဘူးမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားမကောင်းမှုရှောင်ရင်ဗုဒ္ဓဘာသာဆိုရင်ဝင်သွားတာပဲကောင်းမှုတွေကိုဆောင်ရွက်လုပ်ကြိုင်နေရင်လည်းဗုဒ္ဓဘာသာဆိုရင်ဝင်သွားတာပဲစိတ်ကိုဖြူအောင်ထားရင်လေဗုဒ္ဓဘာသာဆိုရင်ဝင်သွားတာလေဒါကြောင့်မို့ဒုဘာသာဒုဘာသာသူဘာသာလို့ဘာသာတွေခွဲမနေနဲ့တော့ဘုရားတို့ဗုဒ္ဓမြတ်စွာသာသနာဂေါတမဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီးဆုံးမတဲ့သာသနာကမကောင်းမှုကိုရှောင်ကောင်းမှုကိုဆောင်ဖြူအောင်စိတ်ကိုထားအဲ့ဒီသုံးမျိုးသာကျင့်နေရင်အဲ့ဒီသုံးမျိုးသာသိသွားလို့လိုက်ကျင့်နေရင်စာတမ်းမထိုးလေပဲဗုဒ္ဓဘာသာဂေါတမဘောဓိပင်အောင်ရွှေပလင်အထက်မှာဘုရားအဖြစ်ရောက်တော့ဗုဒ္ဓဘာသာတရားမှာမရှိဘူးတဲ့အဲ့ဒီမကောင်းမှုဆောင်ကောင်းမှုဆောင်ချူအောင်စိတ်ကိုထားအဲ့ဒါလေးချင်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 းနဲ့ပဲအဲ့ဒါဗုဒ္ဓဘာသာတွေဖြစ်လာကြဘုရားတို့တခါကြုံမှုတဲ့တခြားဘာသာကြမ်းတယောက်ကအမေးပြေးမေးလေးမေးတာကိုဖြေလေးရှိတော့အဲ့ဒီတခြားဘာသာကြမ်းတယောက်ကမေးတယ်သူတဲ့ဘာသာတွေအမျိုးမျိုးလေ့လာပြီးပါပြီတဲ့အခုဗုဒ္ဓဘာသာကိုလေ့လာနေတာတို့တို့မူလဘာသာကတနေ့ကိုဘုရားဘယ်နှခါရှိခိုးရမယ်လို့ဘာလို့အဲ့လိုတတ်မှတ်လေတဲ့အရှင်ဘုရားတို့ဘုရားကရောမူလဘာသာဘုရားကရောမူလဘာသာဝင်လေကိုတနေ့ဘာမလုပ်ရမနေနိုင်ဘာမလုပ်ရမနေနိုင်လုပ်ကိုလုပ်ရမယ်လို့ခိုင်းထားတာတတ်မှတ်ထားတာရှိသလားတဲ့သူမေးတာအဲ့ကြတော့သူမေးတဲ့မေးခွန်းကကောင်းနေမေးတာကတော့လွယ်လွယ်ဖြေရတာကတော့တော်တော်စဉ်းစားရတော့ကျက်ကနေဆိုစဉ်းစားလိုက်တာကစိတ်ထဲမှာပေါ်လာတာကပိဋကသုံးပုံလေးကကိုသိဆက်မှတ်ထားတာလေအကုန်လုံးပြန်ပေါ်လာ။ပြန်ပေါ်လာပြီးတော့မှမြတ်ဆိုအဖြေလေးတစ်ခုကပေါ်သွားတယ်။အေးလို့တို့ဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီးကလည်းပဲတို့ဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီးကလည်းပဲဗုဒ္ဓဘာသာဝင်တွေကိုဓာတ်တော့မချင်းမနေရလို့ခိုင်းထားတာရှိတယ်။ရှင်ပြန်အဲ့ဒါဆိုအဲ့ဒါပြောပြရတယ်ဘယ်ဟာလုံးလဲ။အခုဒီတရားနာတဲ့သူတွေကလည်းပြောရမှာ။ဘုရားခိုင်းတာလေ။မလုံးမနေရခိုင်းတာကလိုက်ဆိုစိတ်ချမ်းသာအောင်လေစိတ်ချမ်းသာအောင်လေပြီးပြီအဲ့ဒါပဲဟုတ်မလားဘုရားဘာသာဖြစ်ဖြစ်ဘယ်လိုနေရမှာလဲစိတ်ချမ်းသာအောင်လေစိတ်ချင်းရင်းနေဘုရားဘာသာမဝင်ဘူးဆိုရင်နေဟုတ်လားဒီလူတွေတနေ့တနေ့စိတ်ချမ်းသာတာများလားစိတ်ချင်းရတာများလားအာဘာလို့စိတ်ချင်းရတာကြောင့်ပြောတတ်မောက်ကဲဟုတ်တယ်ဘာလို့များသိချင်းရကြတာတော့ပြောသမသူတို့ပုံလေးတွေကြည့်တော့စိတ်ချမ်းသာမဲ့ပုံလေးတွေပါဘုရားရှင်ကိုတော်မြတ်ကြီးကမိန့်ထားတယ်စိတ်ချမ်းသာအောင်နေတယ်ဦးဇင်းကတော့အဲ့ဒီဘာသာကြားဆိုတော့သူနားလည်အောင်ပြောလိုက်တယ်သူဘုရားကမှားထားတယ်ကွယ်လို့စိတ်ချမ်းသာမှုကိုဘာနဲ့မှရောင်းမစားနိုင်ဘူးဟုတ်လား
ပစ္စည်းဥစ္စာငွေလိုလိုရောင်းငွေရရင်ရမယ်ပစ္စည်းဥစ္စာကုန်သွားတယ်စိတ်ခံတာမှုကိုရောင်းစားရင်ငွေလည်းမရဘူးဘာရတော့ဘူးဒီလူတွေစိတ်ခံတာမှုကိုရောင်းစားဘူးလားစားဘူးပါဘူးအခုယုံလာတော့မယ်ဆိုကိုထမင်းတုတ်နဲ့ကိုလာတာလားဟုတ်လားယုံလာတော့မယ်ဟာမင်းညကလည်းအလုံးရှုပ်ပြီးကြားတယ်ရုပ်ရှင်ကလည်းကောင်းမိုးချုပ်သွားပြီးမနေ့ကျမှထမင်းထုတ်မယ်ဆိုတော့ဒီကျဲဦးလေးဘဲဦးလေးကြားကြားဝဲဒီလေဦးလေးကတည်ထားသမင်းကတော့ရသွားပြီဒီပေါင်းအောင်လေဆိုတော့အရှင်ပြေတာပေါ့သမင်းကရပြီခင်းတော့ဘာပြောပြောချက်ဦးလေးတလုံးတော့ကြော်လိုက်ရရင်ပြီးတာပဲဆိုဒေဦးကတည်ထားပြီစီကလည်းထက်ပူပွက်နေပြီသနင်းလေးကထက်ကျက်တော့ကြရင်ကျက်တော့လေးပါပါတိထက်ပေါ့အရင်တော့ကတော့ချက်ဦးကိုမှုေပြီးတော့လေမှုေချိန်ရတော့ခောက်လောက်လေးတယ်လေပကံနဲ့အခုအရှင်မူတုနဲ့မှုေချိန်မရဘူးမှုေချိန်မရတော့ဓာဝိုးဆောင်လေးကိုဘာလုပ်လိုက်ခောက်လိုက်တာကလောက်ဆိုဒေဦးလေးမခောက်လိုက်ဘူးလားခလောက်လားဒါတော့မေးကြည့်ပါဦးဘယ်ဟုတ်တလုံးလောက်50အဲဒုစာဟိုတုန်းက14ကျန်ဒုစာဟိုတုန်းက14ကျန်ဘယ်နဲ့50ဖြစ်သွားတာလဲကဲ50ပဲထားကြပါတော့ခိုင်းဟိုနှခမ်းလေးဆိုတောက်ဆိုခောက်ချလိုက်တဲ့ဘဲဦးလေးကအသားတော့မကင်ပြီးတော့အိုးထဲမထက်လိုက်ရတော့အဲ့ချင်မှုလို့ဆိုတော့ဘာဖြစ်လို့ဘေးပါဖြစ်သွားပြုတ်ကြသွားရောဖလုတ်ဆိုပြုတ်ကြသွားတယ်အဲ့ကြတော့စိတ်ချမ်းသာလားစိတ်ချမ်းသာတာရောင်းစားလိုက်တာအဲ့ဒီချိန်မှာစိတ်ချမ်းသာတာရှိသေးလားမလုပ်လိုက်ဘယ်လောက်ကိုရောင်းစား50ဟုတ်လားဘယ်ဥတလုံးနဲ့ရောင်းစားတာပြောပါလေဩသူတော်ကောင်းတို့ဘုရားရှင်ကိုတော်မြတ်ကြီးကမိတ်တော်မူသည်စိတ်ချမ်းသာမှုကိုဘာနဲ့မှရောင်းမစားနိုင်စိတ်ချမ်းသာမှုကိုမှတ်မိလားအဲ့ဒါတော့ရောင်းစားဘူးလားဘယ်ဥကျော်ပြုတ်ပြသွားဘလောက်တန်နေရောင်းစား။ဩဒီလူတွေစိတ်ချမ်းသာမှုက50ပဲတန်လာတာ။ဒီပါဘူးတချို့ကအိတ်ချင်မှုတို့နဲ့ဟာအကုန်လုံးပြန်ရပြန်ရနဲ့ဖနက်စီးတာအိမ်စီးတဲ့ဖနက်ကြီးမာစီးတာ။ရုံးလာလာတယ်ဟာလမ်းရောက်မှလေဖနက်ကသုတ်တော့ဟုံငုံကြည့်ဒီငုံကြည့်တယ်။ဖြစ်ပါဘူးဘယ်သူမှမသိဘူးလေဆိုတက်နဲ့လာဗစကားကအရှင်ပြတ်ဆိုပြတ်သွား။စိတ်ချမ်းသာလား။စိတ်ချမ်းသာမှုကိုဘလောက်ပြစ်လိုက်။ရောင်းစားတယ်ဘလောက်တန်ဖနှတ်ဆုပ်တော့ပဲတန်တော့တယ်ဟုတ်လားဖနှတ်ဆုပ်ကိုအကြောင်းပြုပြီးတော့စိတ်ချမ်းသာမှုတွေပျောက်မသွားဘူးလားပျောက်သွားလားခုစိတ်ချမ်းသာမှုကဘယ်လောက်တန်ဟိုတော်တော်တန်လာပြီသူတို့စိတ်ချမ်းသာမှုကဟိုသူတော်ကောင်းတို့မကောင်းမှုကိုရှောင်လိုက်စမ်းမှကောင်းမှုကိုရှောင်လိုက်စမ်းမှဖြူအောင်စိတ်ကိုထားလိုက်စမ်းမှဘုရားရှင်ကိုယ်တော်မြတ်ကြီးဆုံးမတဲ့သာသနာကအဲ့ဒါစိတ်ချမ်းသာမှုကိုဘယ်တော့မှရောင်းမစားနိုင်တဲ့ဒီလူတွေစိတ်ချမ်းသာမှုစားဘူးလို့လည်းချမ်းသာတယ်မြင်ဘူးလို့လည်းချမ်းသာတယ်ကြားဘူးလို့လည်းချမ်းသာတယ်တွေ့ဘူးလို့လည်းချမ်းသာတယ်ဝတ်ဘူးလို့လည်းချမ်းသာတယ်အဲ့ဒီချမ်းသာတကဒီတကအချမ်းသာဆုံးအချမ်းသာဆုံးစိတ်ချမ်းသာဆုံးလေးဆိုတာဘယ်ဟာလဲလို့ပြောရင်သူများတွေချမ်းသာအောင်လုပ်ပေးရတာလို့ချမ်းသာတာမရှိဘူးတဲ့ဟုတ်လားဒီလူတွေအချမ်းသာတကအချမ်းသာတယ်ချမ်းသာတာကိုမလိုချင်ဘူးလားလိုချင်လားလူချင်းရင်ပြောခဲ့မယ်သူများတွေကိုစိတ်ချမ်းသာအောင်လုပ်ပေးရတာလို့စိတ်ချမ်းသာတာမရှိဘူးတဲ့အမလေးအရသာရှိရှိလေးပြောစမ်းမဒီကပြောတဲ့ဟောတဲ့သူကအာရပါရသူတို့ဖြေတာကလုံလိလုံလဲအမလေးကဲဒီလိုဆိုဒီလိုပြောမယ်သူများတွေစိတ်ချမ်းသာအောင်လုပ်ပေးရတာလို့စိတ်ချမ်းသာတာမရှိဘူးလောကမှာအဲနည်းနည်းအမှန်ထွက်လာဒါသဘောပေါက်ရင်တစ်ဖက်ကပြန်ပြောလိုက်သူများတွေစိတ်ချမ်းရအောင်လုပ်လိုက်ရတာလားအဲ့ဒါသူတို့လုတ်ခုလို့ပြောတာကြည်သာကြတော့မေးတော့မမေးရသေးဘူးချိန်ကန်ဟုတ်လားမလုံးနဲ့တော့သူများတွေစိတ်ချင်းအောင်လုပ်ရတာလို့စိတ်ချင်းရတာမရှိဘူးဦးဇင်းတို့ကတော့ယုံနေကိစ္စတွေကဖုံးကြီးနဲ့ဘာမှမဆိုင်ပါဘူးဒါပေမဲ့ကြားကြားနေရတယ်ဒီစပွဲကဟိုဘက်စပွဲစာရွက်မပြောင်းမှုတွေဟုတ်လားသူများစိတ်ချမ်းသာအောင်လုပ်ပြရတာလို့စိတ်ချမ်းသာတာမရှိဘူးတွေခင်ကြည့်တဲ့မောင်ကိုင်တင်မောင်ကြီးနဲ့မောင်းသွားပြီတဲ့အမြန်နဲ့သွားသွားရက်မှန်နဲ့သွားသွားပြည့်ကြည့်သင်္ဘောကဒီစိတ်ကနေဟိုစိတ်ဒီစိတ်ကနေဟိုစိတ်ဆိုပါတော့ဒီဟာတပိဿာကိုတစ်ဖယ်ကြတယ်ဆိုပါလို့အချိန်တစ်ဖယ်ကိုတရားကြတယ်ဆိုပါလို့ကိုသင်္ဘောနဲ့တင်သွားရင်တို့မတက်တာလားတက်တာလားအေးပဆန်တရားတော့မပေးချင်နေနင်းအထုတ်နင်းထန့်ရေတွေကဖြတ်သွားသူဘယ်သူကသွားမှာအတမန်တာအဲ့တော့ကိုကသင်္ဘောကိုမောင်းပြီးတော့အမြန်ပဲဖြစ်ဖြစ်ရက်မှန်ပဲဖြစ်ဖြစ်သူကပို့နေပို့နေရတယ်ဆိုတာဒီသူများတွေဘာလုပ်ဖို့အေးအဲ့ဒါအဲ့ဒီစိတ်ကလေးအရင်ကြီးသူများတွေစိတ်ချမ်းသာဖို့လုပ်ရတာလောက်စိတ်ချမ်းသာတာလောကမှာ
Mashibu, Eddie Yadago, Yada Kanji. Dumyadi Sikana on Luna Yadano, Dumyadi Sikana on Piobi Yadano, Dumyadi Sikana on Sikuni Yadano Kanan Chibu. Begun on Manega, say, Manimanega Dona, you can't do that, but ho. I don't say, don't wave away, but leave away, but they are hogging. But don't let them remember the Yaga Kanan, you might get out. ยอมแล้วอดีตยาบ่ใช่ตัวเปลี่ยนแล้วอมังก็โหมาญาณนี่ดีอีสิไปเปลี่ยนหมดเลยถ้าแม้ดีโลเป็ดเปลี่ยนน่ะนี่สิบาดเปลี่ยนน่ะเนี่ยตะทุ่งน่ะนี่ถ้าแม้เปียวๆฮอบบี้เปียวไปเลยสุดาคือเตียน่ะเนี่ยตัวนี้บาผิดสิจริงลูกไอ้นี่สิทธิ์ชั้นน่ะตัวเนี้ยสิทธิ์ชั้นน่ะอ๋อลุกไปยาดาลุกชั้นน่ะมะสิบูมะสิบูไอ้มันมีผู้จองเนี่ยวนจิตัวเนี้ยเห็นขัดแท้ไปยาดาเลยกูอึดพั่วท่าได้เบยาสิทธิ์ชั้นน่ะ ဒါကြတိတယ်ဒီဘက်မှာငါဟုတ်ကဲ့ကိုယ်စိတ်ချမ်းသာမှုကိုဘာနဲ့မှရောင်းမစားနေတဲ့သူများစိတ်ချမ်းသာမှုတွေလည်းကိုကြောင့်ပြတ်မသွားပြီနေတယ်အဲ့ဒါတရားအထုတ်တွေခေါ်တာတချို့ကမိတယ်အရှင်ဘုရားတို့တပည့်တော်တို့ယုံနေကနားနေအမလီကုန်းမနေကြီးမနေဘယ်တရားအထုတ်ခြင်းရှိမှာတော့ဖြစ်ယုံဝန်တန်းနေဖြစ်တန်းကြီးဝန်တန်းနေဖြစ်ဟဲ့တရားအထုတ်တယ်ဆိုတော့တခြားမဟုတ်ဘူးသူများစိတ်ချမ်းသာအောင်လုပ
မတရားအထုတ်တာပေါ့ဒါကြောင့်မဖြစ်ဘူးကြည်သမောင်းတိုင်းဒုခိတံဝတ္တိမနုဇာဒုခိတံဝတ္တိမနုဇံသုကတံပယိရူပတိယသုကတံဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုပယိရူပတိယအနိအစချင်းကပ်ပြီးတော့ဖယားနာကတ္တာမဟုတ်ဖယားကြည်ညိုတဲ့စိတ်နဲ့ကြည်ညိုတာတရားနာကတ္တာမဟုတ်တရားကြည်ညိုတဲ့စိတ်နဲ့ကြည်ညိုတာတန်ခါနာကတ္တာမဟုတ်တန်ခါကိုကြည်ညိုတဲ့စိတ်နဲ့ကြည်ညိုတာအဲ့ဒီကြည်ညိုတဲ့စိတ်ကလေးအခုကြည့်လေဖယားကိုဘာလို့ကြည်ညိုတာလဲဆိုတော့တရားနာရမှကြည်ညိုမှာဩဒုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟောတဲ့တရားကသူများစိတ်ချမ်းသာအောင်လုပ်ပြီးတည်ချမ်းသာတာပဲကိုယ်စိတ်ချမ်းသာမှုနဲ့မပြောင်းနဲ့မပြောက်ပြစေနဲ့ဆိုရင်အဲ့ဒါလေးမချင်းနိုင်ဘူးလားချင်းနိုင်လားအဲ့ဒါလေးချင်းတွေ့ကြည့်ဖို့ခိုင်းသင်္ဘောကြီးနဲ့သွားပြီးဒီဒီရေတောင်ပုဆောင်ကြီးကသင်္ဘောတွေမရှိဘူးလားရှိတာတဏ္ဍာငံလုံးမှာအနေနဲ့အရရကမရှိဘူးလားရှိတာဒီကနှမ်းအာယုံပြုကြည့်လိုက်ဖို့ကိုကဒီကစီမံခန့်ခွဲနေတော့ကြည်စမ်းဖျားပူးမဲ့လူတွေလည်းပဲကိုသိမုံမောင်မှာပါဟနေတယ်မပါဘူးလားပါလားအပြည့်သွားဖျားပူးမဲ့လူတွေအေးအေးဆေးဆေးပြီးကလေးနဲ့သွားတာလည်းရှိတာကိုဟိုအညာတရားတော့ဖျားသွားပူးမဲ့လူတွေမန်လေးကနေသင်္ဘောကြီးတွေနဲ့မသွားဘူးလားသွားလားသွားတယ်ကိုသိမောပေါ်မှာအကင်ဖျားပူးတဲ့လူတွေပါနေတယ်ကိုကဒီကရုံကနေစီမံပြီးတော့ကုန်းမှနေပြီးတော့ကုန်းပေါ်မှနေပြီးတော့စီမံပေးရတာဟာဖျားပူးတဲ့လူတွေလည်းပါနေတယ်မပါဘူးလားပါလားမိသားစုအရေးကိစ္စတွေစိတ်ချမ်းသာအောင်ကိုမိသားစုကိုစိတ်ချမ်းသာအောင်ဆောင်ရွက်မိပေးမဲ့သူတွေလည်းမပါဘူးလားပါလားပါနေတယ်ဟိုတခုတွေပါလာတော့ထဲမတွေ့နဲ့နော်ဟုတ်လားအဲ့ဒါလေကိုလည်းမဆိုင်ထဲမတွေ့နဲ့ကိုကစီမံပေးရတာကြည်စမ်းနဲ့ဖျားဘူးသွားမဲ့သူတယောက်အတွက်စိတ်ချမ်းသာအောင်စီမံပေးရတာဘယ်တော့ကောင်းပြပကံဖျားဘူးသွားမဲ့ဆိုရင်လည်းသင်မမရှိဘူးလားရှိလားရှိတယ်အဲ့ဒါပဲတကယ်အသိဉာဏ်ရှိတဲ့သူများကြတော့ကိုယ်စိတ်ကိုအမှန်တမ်းသိယုံနေမကဘူး။အော်ဘလောက်စိတ်ထဲမှာကြည်လို့ကိုကောင်းတယ်။တို့ဒီဌာနဒီလုပ်ငန်းမှာဝင်ပြီးတော့ဆောင်ရွက်ပေးရတာဘုရားကူသွားတဲ့သူတွေတို့သင်္ဘောကြီးပေါ်ပါနေတယ်။အာပတိသွားပြီးတော့ဘုရားဖူးမယ်ဟိအပြည်သွားပြီးဘုရားဖူးမယ်ဟိပကံသွားဘုရားဖူးမယ်ဟိမန္လေးသွားဘုရားဖူးမယ်ဟိအော်ဘုရားဖူးတဲ့သူတွေများပါသွားရင်ဘာလို့ဒီတကံပြောရတာလဲဆိုတော့အနာတဘိန်တိကြီးအကြောင်းပေါ်လာလို့အနာတဘိန်တထေးကြီးကရာဇဂျူရောက်ရာဇဂျူတထေးကသူ့ကိုခါတိုင်းကြိုတယ်သမီးရောက်တာဒီတစ်ခေါက်မကြိုဘူးဘာလို့မကြိုတာလဲဆိုတော့မကြိုလဲနေဆိုအိမ်ကိုသူကသွားသွားတော့အိမ်ရောက်တော့ချင်းရဲ့ပြုတ်ရဲ့လှုပ်ရဲ့ကိုင်းရဲ့နဲ့ဟာလှုပ်နေလိုက်ကြတာဟဲ့ဘာလို့တုံးလို့မေးတာသူ့ထက်အရေးကြီးတဲ့ပုဂ္ဂိုလ်ရှိလို့ချက်ပြုတ်နေကြတာလို့တော့သူသိတယ်သူ့ထက်အရေးကြီးတဲ့ပုဂ္ဂိုလ်ဘယ်သူရှိသေးတုံးအဲ့ဒီမှာတင်ရာဇဂျူတထေးကပြောတာဗုဒ္ဓလို့ဖယားလို့ပြောတာဘုရားလူတွေပြောလိုက်ရောဟာပိတိသောမနတ္တနေဖြစ်ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မိတ္တလူလူကိုဖြစ်သွားတာပြန်မိတယ်ဘုသူကြောင့်ဗုဒ္ဓကြောင့်ဘုသူကြောင့်ဗုဒ္ဓကြောင့်ဆိုညကြတော့အဲ့ဒီမှာနေဘုရားဘူးသွားတာအနာတဘိန်တစ်ဖေးလေဘုရားကိုကြည်ညိုနေတဲ့စိတ်ဖြစ်နေလိုက်ပုံများညခဏနာကြီးတစ်ချက်ဘုရားကိုကြည်ညိုမမြင်ဘူးသေးဘူးနော်ဘုရားကိုဖူးကျင်တဲ့စိတ်ကလေးဖြစ်တာနဲ့တကူလုံးကအယောင်တွေထွက်တာခုခေတ်လိုပြောရင်တော့ဟိုမိမိတ်ပြီးအိတ်တာမိပွင့်ထားပြီးအိတ်တလူမျိုးဖြစ်နေတာပေါ့
Adi jadi macam tu, ha, mule minat tu le, mule minat tu so sabi dua tuan. Sabi dua tuan sih kita, nyuyu di bali ku cium, nyuyu bama tu di dekat je sabi, jangan terbahar aku. Adi tahu tak aku sabi dua tuan lo, tu di kong tu yau, ni susu nang ane nang, tu di kong tu kong ni ten ni mula tu nang mah, nang ni tuan lo, yang ni ku cium tuan lah. Siapa tuan aku? Yang ni jauh dah berada, jauh sini dia bukan orang. Apa yang nama, apa yang nama sudah sih cipta lah. Adi sih dia cipta yo, adi tu dah masuk dia naga. Tada hati tada adang, tada hati tada adang, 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 darang, adang, ratang. Oh, anak dah benda keji, nak sok melu sih begulai bane. Hanya pupu ya adre tua di red ni ya cipta lagi. Hanya pupu ya tua di red ni ya cipta lagi. Hendak lingkai. เช่นตะเต็งโหปัญญาแท้ยินตะเต็งโหปัญญาแท้อัตถโธมีเปลี่ยนตะเต็งก็ได้ยถาตะเต็งโหปัญญาแท้ตัวเนี่ยตั้งแต่เวลาที่สุของค์เช่นท่านเนี่ยอมโยกองตมีตะเต็งโหปัญญาแท้ไอ้ปัญญาดีเยไอ้ปัญญาดีเยตําโพหาตินพญาพุตั้วเมสึกกะลิผิดตาเยเนี่ยงาเสชอกสึกสึกตะสึกกูเราไม่มีกุตุပြောပါดิ พระพุทธเจ้าเนี่ยกุตุอโจไม่จีวุล่ะจีล่ะดังนั้นพระพุทธเจ้าที่อ๋อปุ๊บไปนี่เนี่ยมีมีโตฐานะก็เลยกุตุฤอโจไม่จีวุล่ะจีล่ะเอ้อันนั้นดีๆเนี่ยไอ้สิกฤติมุ้ยทุกขิตังวะติมนุสสาทุกขตังปิริรูปันติยะพระเตยตังงายรณามญตุงมาโกจีญูฉิกะปิโดยุสังโกธรรมตันตันนี่โกธรรมพุทธะพระศีลโกธรรมญาติตาตนาโตอสงมะไน มะก้องผู้ช่องก้องผู้ช่องชูอองสึกโกทาบีสีดอชูอองสึกโกทาบีดออัปปมัตตามะเมมะละยอมะป้อมะสานีทายะจองก้องญัตดอตติวริยะตะมาติปัญญาลีเปียสีจะกงดีผิดล้วยอนุไตคริจิญญ์เปลี่ยนล้วยนี่แกจะบาบีกงอีนัตตาเปียวดาอะเช่นพะย่ะเดตะบี้ดอนัตตาผิดเดนัตตาผิดเดนัตติฐานะนัตโลกยกเดซะดาตะชาจองลูลุตั้นลุเยหุบบาวูเดตะบี้ดอดออะเช่นพะย่ะโกจีญูเดสึกเน สิกขันนามุโกบาเนมายอมมะซาเบเนสิกขันนาอองหนีเกลุโกนัตติยอกตาเดตะคุดอเปียวเจมาเดเนาะลุโลกะลุปิธานะลุโลกะมาเนยะดาสิกขันตาดาเนสิกขินเยดาเบยามะเกเปียวเจซะมาเอลุโซเลบาริสิกขินเยดาตรงไกบาตุสิกขินเยมาตรงเปียวซะมาโอ้ดิเปียขณะจิดีฐานะดีฐานะมาอลุลุเนยะเดดีลุงงานมาอลุลุเนยะเดโซกะเรกะกูติมโมสีสีมะเปียวล่ะเปียล่ะ แกไอ้ดิเดมอบ่พญาผู้ได้ดูดิบ่ป่าวล่ะอลุดั้นลงแม่ดูดิบ่ป่าวล่ะตรุซ้ายยกโวยเนยอั่วเลยสอนยั่วนี่ได้ดูดิบ่ป่าวล่ะแกไอ้ดูดิกูกูอ่ะกูหนีนี่ล่ะไอ้สิ่งเนี่ยเว้ยตั่วจีซ้ํามาอ้งไก่อะกูกูอ่ะยงมาหนีพี่แล้วอะกูเตียนาหนีโลกุตุยะดากะตะญูยงมาสีซินหนีไปแม้โลลูกะดาถ่ายนี่ล่ะโหมากูกุตุกะเตมอซีตั้วได้ดูดิอั่วไม่ยะหนีล่ะย่ะหนีล่ะเนียนน่ะไอ้กุตุเอ้อล่ะสุบล็อกไส้คันน่ะก
ဟမ်တကယ်စီးပွားဥစ္စာချမ်းသာဆိုတာကကုသိုလ်ကပဲပြီးတယ်ဒါနကုသိုလ်ကပဲပြီးတယ်တွေ့ကြည့်ဘာပြောပြောကိုယ့်ရဲ့ကာယအာညာနာအားတွေနဲ့ယုံကနေပြီးတော့မတူလားတူလားယုံကစီစဉ်တဲ့သူတွေတော့ဒီကုသိုလ်ရပါတယ်ဆိုတော့သင်္ဘောစက္ကန်းတွေကလူရောမောင်းတဲ့သူရောကုန်နေကုန်ချလုပ်တဲ့သူတွေရောမရဘူးလားရလားအမလီတိချတွေ့ကြည့်တယ်မှာသူတို့ဒီချက်သိမထားဘူးနဲ့သူတွေတူးလိုက်တိုင်းတူးလိုက်တိုင်းကုသိုလ်တွေများကြီးတို့တော့ဘုံကြီးဖြစ်နေလို့လို့မို့ဒီဌာနပြောင်းလာအောင်လို့ကြာတယ်ဘုံကြီးနဲ့ဒီဌာနနဲ့ဘာမှမဆိုင်ဘူးတကယ်တွေ့ကြည့်ဒီကိန်းကိုလူးနေတဲ့ကိုဆောင်ရွက်နေတဲ့အလုပ်တွေထဲမှာကုသိုလ်တွေမပါဘူးလားပါလားဒါပေမဲ့တချို့ကြတော့အဲ့လိုမတွတ်တတ်ဘူးမတွတ်တတ်ရင်အရှုံးတော့ဟုတ်လားသောသောကပြောခဲ့တယ်ဒီလူတွေကအားတဲ့လူတွေကနတ်တဲ့လူတွေပါဘယ်နတ်တဲ့လူတွေလဲဒါပြည့်လူတွေဟောတာလားနတ်တွေဟောတယ်လားကသေချမ်းဉာဏ်နဲ့စဉ်းစားကြည့်တော့အော်ဘလောက်ဟုတ်တာလဲ kait တွေ့ကြည့်တယ်ကွက်ကွအခုစိတ်ကလေးမပြောင်းလာဘူးလားပြောင်းလာလားပြောင်းလာတယ်အမှန်ကတော့ကိုယုံကစီစဉ်ပေးတဲ့လူတွေတောင်ဘလောက်အဆင်ပြေတယ်ဆိုရင်လေဟိုသင်္ဘောပေါ်မှာမောင်းပေးတဲ့လူတွေအလက်မှတ်စီစဉ်ပေးတဲ့လူတွေအထမ်းပေးတဲ့လူတွေပို့ပေးတဲ့လူတွေအာကကံကရောက်လို့ရှိရင်ကျိုးချီပေးတဲ့လူတွေအကုန်လုံးကုသိုလ်တွေရနေတာပဲအဲ့ဒီကုသိုလ်တွေကိုပို့ဖို့တန်တယ်မလို့တခုတော့ရှိပါတယ်တချို့ကကိုကုသိုလ်ရလို့ကိုရမယ်မသိတာတွေတပုတ်ဘူးအခုသိသွားပြီလားကုသိုလ်မရဘူးလားရလား
ญาติอุศิโลบาเปียวๆตาตนะบ่บ่ยกขึ้นน่ะติ้มบ่ซี้เก๋ฮู้เด้ตั้วเก๋ฮู้เด้เอตะคู่ดอเปียวถ่าแม่ตุรุตุรุจ้าอ๋องเปียวมาบ่เด้ติ้มบ่บ่เผ็ดุอยู่บ่ตั้วเน่ฮึล่ะแล้วจุติ้มบ่บ่เผ็ดุอยู่ตั้วดอเยลั้นจ้องมาหิดุขขะอกုံลงอกုံลงหาลิดิติ้มบ่จี้บ่ซี้ตะเหมี่ยดิๆๆๆไดตุจีตาอกုံลงติ้มบ่ซี้เด้คยี้เด้ดิอกုံลงหาม้องเน่ดูเย่แล่แท้บ่ชิวล่ะสิ แต่ครั้งนี้ก็ดูเยอะแล้วแท้ไม่ชิวล่ะสิครับแต่ไม่ยุ่งวุ่นอะไรเนี่ยก็ไม่ย้ายป่าวเนาะคลี้ตัวเดียวย้ายกันเลยดูแล้วแพ้อ่ะเฮาเตตุ้ยเสร็จดิติมอดิซีโลชิงไอ้ห่านี่ก็ตุ้ยอ่ะมันตรัวก็เซ็งจักมาบ่ดิเยเด้ติมอดิเง่งๆๆๆเลยซะรอโหตรัวก้องโนกูญะนี่ดิกุตุดิโกกูญันเนี่ยสิไล่ซ้ํามาฮอดิคลี้เตดิตะคอกพยาผู้โพกูโพเลยโลต้วยฮอดิคลี้เตดิตะคอกตุ้มีตาสุดิอะสินปีโพซี้บัวเยอะสินปีโพกูโพเ
ှိတယ်နော်ဦးဇင်းတို့ဘယ်တော့တကောင်းတို့ကြာမြတ်တို့ရှိတယ်မလားကြောင်မြောင်းတို့ဘာတို့လေတပိတ်ချင်းတို့ဦးဇင်းတို့အဲ့ဒီပဲလိုင်းစီဘူးတာတွေ့ကြည့်တချို့ဆိုလေထမ်းလိုက်တာတော့နိုင်တော့ရွာတွေကလေဆောင်ကြီးတွေနဲ့ပက်ခက်ကြီးလုပ်ပြီးထမ်းလာဒီသင်းမောပဲတဲ့ရတာဒီသင်းမောကပေပေးလို့ဆေးရုံရောက်ဟုတ်ကသားတို့ဘာတို့ရောက်တာပေါ့အင်းရွာတို့ဘာတို့ရောက်တာပေါ့အဲ့ဒီကသားဆေးရုံတွေဘာတွေရောက်အသက်ရှင်မသွားဘူးလားရှင်သွားလားကိုမရတဲ့ကုသိုလ်တွေအများကြီးကိုသားမောင်းဖို့မပေးဘူးဆိုရင်သူတို့ဒီမှာကိုနာဒီသင်္ဘောကြီးမစီစဉ်ပေးဘူးဆိုရင်သူတို့ဒီမှာတဲ့ကိုပြုတ်နေတဲ့ကုသိုလ်တွေမရဘူးလားရတာ။အိုးသူတော်ကောင်းတို့သူများစိတ်ချမ်းသာအောင်လုပ်ပေးရတဲ့ချမ်းသာလောက်ချမ်းသာတာလောကမှာမရှိ။ဒုက္ခိတဝဒီမနုဇာဒီမနုဇာထိုလူပုဂ္ဂိုလ်အပေါင်းတို့သည်ဒုက္ခိတဝချမ်းသာချမ်းသာ၍နေကြသည်ကုန်၏။ဘသူဒီချမ်းသာတယ်လို့မေးရင်ဖျားကိုကြည်ညိုဖျားကိုလေးစားဖျားကိုကြည်ညိုဖျားကိုလေးစားအသိဉာဏ်နဲ့ဖျားအနီးအသက်ချင်းကပ်၍ဖျားရှင်ကိုရမြတ်ကြီးအတိုင်းကိုလည်းစိတ်ချမ်းသာအောင်နေသည်သူများတွေကိုလည်းစိတ်ချမ်းသာအောင်လုပ်ပေးနေတဲ့ပုဂ္ဂိုလ်သည်ကိုယ်တိုင်လည်းချမ်းသာသည်အများလေချမ်းသာသည်အဲ့ဒီချမ်းသာမျိုးလောကမှာရဖို့အလွန်အလွန်ခိုင်းရင်းသည်လူတိုင်းလူတိုင်းချမ်းသာတာကိုရကြင်နေရကြင်နေချမ်းသာကိုကြိုက်တယ်လို့ပြောပြမိလို့ချမ်းသာဘယ်လိုလုပ်ရမှာမသိအခုပဲကြည့်လေတရားနာနေတဲ့သူတော်ကောင်းတွေအရင်တုန်းကကိုယုံကိုဝန်နဲ့ကိုစားရတောက်ရစီးပွားရကိုအတွက်လေးပဲကိုလုပ်တယ်လို့ထင်တာတကယ်တမ်းကျတော့ကိုအကြောင်းပြုပြီးအများကြီးမချမ်းသာဘူးလားချမ်းသာလားအဲ့ဒီအတိလေးဝင်သွားတာနဲ့စိတ်ချမ်းသာပြီအဲ့ဒီစိတ်ချမ်းသာမှုမျိုးတွေရဖို့အရေးကြီးတာယုံဇံဂေါတမသန္တနိအပမတ္တနုသိခရိအတမတံမမိမလျော်မပေါ့မစားနေထိုင်ရာကြောင့်ကောင်းမြတ်သောတတိတရာလက်ကင်ထားသည်ဖြစ်၍အနုသိက္ခာလေးပြည်ညံကျိုးကုန်အထောက်၍နေကြလေကုန်၏အပမဒအပမဒလို့အများပြောဟောဒီသူတော်ကောင်းကြီးသိပါလေအပမဒဆိုတာဒီတတိလို့ပြောတယ်အပမဒဆိုတာဒီတတိဘုရားတို့ကတော့စာနဲ့ပြီးတဲ့အထာဂရဆရာကြီးပြောတာကိုစာပြန်ကြည့်တော့အပမဒေနာတိတတိတံယုတ်ဒီနာအပမဒအပမဒဆိုတာတတိတလုံးနဲ့မဟုတ်ဘူးတတိတံပြုတ်ဒီနာတတိနဲ့ရှင်မောရှင်ဘက်တွေအကုန်လုံးပါလေသင်္ဘောကြီးထွက်ပြီးဟိသင်္ဘောကြီးမောင်းနေမောင်းနေဆိုတာဆက်ကောင်းမောင်းနေမောင်းတာလားဆက်ခန်းတွေကလူကလည်းမမောင်းဘူးလားဟိုးထိတ်ကနေပြီးတော့ပဲ့ဟိုဦးထိတ်ကနေပြီးတော့ဒီဟွာကြီးကိုလှည့်ပြီးတော့မောင်းနေသူတွေမောင်းတာမဟုတ်ဘူးတဲ့ဆက်ခန်းသမားကလည်းမောင်းတာပဲဝန်တန်းနေလေမောင်းတာပဲသင်္ဘောကြီးထွက်တယ်ဆိုရင်တယောက်တည်းမရတယ်လို့အများစုပေါင်းမှဖတ်လို့ရတယ်လို့ပဲတဲ့အပမဒေနာတိတတိသံပယုတ်ဒေနာအပမဒေနာတိအပမဒဟူဒီကတတိသံပယုတ်ဒေနာတတိတခုလည်းမဟုတ်တတိနဲ့ရှင်နေသည်တတိနဲ့ဘာလို့ရှင်နေတာလဲဆိုတော့တတိလည်းရှင်နေဝရိယလည်းရှင်နေသမာဓိလည်းရှင်နေပညာလည်းရှင်အဲ့ဒါကြောင့်မို့ရှင်ကဆရာတော်ဘုရားကြီးများကမြန်မာလိုဘယ်လိုပြောခဲ့လဲဆိုရင်မမေးမလျော့မပေါ်မခဘယ်နှမျိုးလဲလေးမျိုးလေးမျိုးမမိမလျော်မပေါ့မစားကုသိုလ်နဲ့ပတ်သက်ပြီးပြောလို့ရှိရင်ကုသိုလ်ကိုမမိတာတတိကုသိုလ်ကိုအမြဲမမိတာဒီတတိကုသိုလ်မေ့သွားရင်တတိမရှိဘူးပြောတာပေါ့မမိမလျော်ကုသိုလ်တွေပြုဖို့ရအတွက်မလျော်ဘူးဆိုရင်ဝရိယအပမဒရှိတယ်အပမဒရှိတယ်ချမ်းသာဖို့အပမဒတရားလို့တယ်အပမဒဒီတတိတလုံးနဲ့မဟုတ်ဘူးတတိကမမေ့တာဝရိယကမလျှော့တာမပေါ့မခါမပေါ့တာကသမာဓိမခါတာကပညာဉာဏ်ဒါလေးကိုသိသိခါကြနားလည်အောင်ပြောကြည့်အောင်က
Kudu ne pete bi a yin pyo chi me pi ja ma long ngan ne pete bi pyo ja so. Kudu ne pete bi lo ma me yin ba le. Tadi. A phit dei de kudu di phit aw. Phit ni de kudu di sat de de bo tu aw chu sa de so da di ma shoe yin wariya. Ma me ma lyo bo. Ma shoe lo kho lo ya. Ma me ma shoe ma lyo tu tu ba le. Ma po. Ma po so da ka kudu ko po di po sa ma lou phe ne le le net net lou yin tama di. Kudu ko popo sa sa ma lou ku le le net net lou ni tama di. Kudu ne patat pi do ma sa do ku kudu ya me so yin lou di. Ma sa na ga pinya nyan. Ma sa na ga pinya nyan so do sa da ku pyo wa ma bo le. Ku Buddha ma ta win tu do sin ni a lu ye set net net ma kwa so do ma lu na lu la. Lu le. Lu do so ba do lu kan twei pi le. Chwe ko mya twa pi le. A lukan mong twei pi le. A lukan mong thae pi so yin le. A lukan mong ko kwe pi lo ko wa thae da la lu myaung thae da la. Ha? A lukan mong ko ko wa jo a lukan mong ba myan na mu be tu le ma myaung jo pi thae yin a ywet ji thae lo da a ywet dei thae lo da. A ywet dei thae lo jo pi thae da. Haut. A lu lu ra me so do bdu ma ti da ma bu bdu ma myin na ma bu a lu lu ra me so do patat e ji so swae pwe la. Point point like that. A day to yamla, a day to yamla, sunny. Yanshidula machilula. Yamashi, sunny da. Yanshidis is the buzzerness of sweat and like. And the boss sweat or a day in Pamela, a day in Pamela. A minute to do a Lugamona tear on my person, it was resource where we pattern as a night and move alone the other. Won't you mean a sunny other? And I go beyond, and I'm in your machine to be a jet of Lubu Valoni. Sanida, a man like Nyanshi in Sazi Amalu. Naya Danye, Nazi Danye, Negrepo. Hola. They are came at Lugamoni. They are came alone. Nazi Danke. Could you do the maybe about only time? Tore Mula. Nazi who bought in and Naya who bought in. Oh, how do Naya who bought in there? Look at that. Oh, gone, gone. Malone, Eddie Hadi, Malone, do a young bit of Matone, Naga Nale on Sara, go Nale on Yoda, two Haina Mohu. And I go Moma Mo. Hola, near the gun like Hori. Among the other way, the Tay Horde, Teddy T. Told with leader visit of Kayora. I mean, Paradiga Jamal Malone, who kind of him as a look. ตาพูดเนาะปิสิเดเนาะอะกูပြောจินน่ะก็ซ่านี่บ่งပြောบาดิเพราะฉะนั้นอลูกาบ้งแท้တော့อิจิแท้มล่ะอะเต้แท้มล่ะเทรงก็တော့งาเสยดางาจัดดาไม่ชีรู้ไล่เสียอะเต้ดาห่มล่ะงาจัดดายังงาเสยดายังงาหยาดายังอมลิอลูกาบ้งแท้တော့งาจัดดาปောက်ฉินเนาะโอ้ตลอดๆเลยตูนี่ก็ชีแล้วมองนะ ဒုက္ခိတဝတိမနုဇံသူကတံပိရူပတိယယောဇံဂေါတမသန္တနေအပမတ္တံနုသိခရေအပမတ္တံမမိမလျောမပေါ့မဆာနေထိုင်ရကြောင်းကောင်းမြတ်တော်တတိတရားရှိသည်ဖြစ်၍အဲ့ဒီတတိတရားရှိသည်ရှိသောလူတွေချမ်းသာကြလေကုန်၏နတ်တွေချမ်းသာကြလေကုန်၏ကုသိုလ်ကိုမမေ့တာကုသိုလ်တွေတိုးပွားအောင်အားထုတ်တဲ့ဝရိယမလျော့တာကုသိုလ်လုပ်တဲ့နေရာမှာတမာတိနဲ့လေးလေးစားစားလုပ်တာ ကုသိုလ်ပြုတဲ့နေရာမှာပညာဉာဏ်နဲ့ချင်းခပနေတော့ဘဲနဲ့ကျိုးစားအားထုတ်ကုသိုလ်မှန်ရင်အလုပ်လုပ်တာဒီအဲ့ဒါဉာဏ်မမေ့မလျော့မပေါ့မဆာနေထိုင်ရကြောင်းကောင်းမြတ်တော်တတိတရားရှိသည်ဖြစ်၍အနုဒိတ်တရေပညာဂျိုးကုတ်အားထုတ်ကြနေကုန်၏။အိုသူတော်ကောင်းတို့အပမတ္တဆိုတာကုသိုလ်တစ်ခုတည်းကိုကြည်တာမဟုတ်တော့နားလေအောင်ပြောလိုက်နေကိုယ်အလုပ်ကိုလည်းမမေ့နဲ့မလျော့နဲ့မပေါ့နဲ့ มาช้านี่ไม่มีเลยเลยปอบๆซ่าๆนี่ยินเต็มบ่ก็กูขยี้เตยดิฮะอกุลุกข์หยอกมาคือมีปี่บ่อู้แม้ยีแท้นี่เด้เต็มบ่ม้องนี่เด้ดูดิเยก้มมานี่เด้ยงกะดูดิเยบดุกะอี้จีฮะบดุกะอี้จีดอฮะอกกะน่ะอกุมาอารมณ์อี้จีเด้เด้ติมาดกาอี้เปียวพี่ตีชาซึ้งซ้านเนาะ ဦးဇင်းတို့ဒီသာသနာပေါ်မရောက်ခင်တော့ကအင်းမင်းကြီးကမဖြစ်ခင်ပေါ့လေဆယ်တန်းအောင်လာကြတာဦးဇင်းတို့
အဖေတို့အဘတို့အဖေအကိုပေါ့လေသူတို့ကတက္ကသိုလ်တွေဘာတွေတက်လို့ရှင်ဝဲရဖို့မတက်ထိုင်ဝဲမထူးရမှာဘူးစားလိုက်အိတိုင်းခရီးဖိုင်အောင်မဲအဲ့ဒါလို့ပြောတာမဟုတ်ဘူးတက္ကသိုလ်ကဒီလိုပဲသွားရလိုက်ရဲ့အချိန်တန်စားတွေပြီးပြီးသင်သူကတော့ဘွဲရမှာပဲဘာရစေချင်တာတော့ဆိုတော့အတွေ့အကြုံရစေချင်တာသာပြီတက္ကသိုလ်ကနေပြီးတော့လောကတက္ကသိုလ်အတွေ့အကြုံတွေရစေချင်တာအားကြောင့်မို့ဆယ်နှစ်အောင်တော့ကဦးဇင်းတို့ဘာလုပ်လဲဆိုတော့အဲ့ဒီသင်္ဘောကြီးတွေစီးပြီးတော့မန္တလေးကစီးတာပေါ့တခါကမန္တလေးကစီးတယ်တခါကကြောင်မြောင်းကသွားစီးတယ်ဘယ်သွားတာလဲဆိုကတ္တာသွားတာအဲ့ဒီသင်္ဘောကြီးတွေအဲ့ဒီသင်္ဘောကြီးတွေညာရင်းညာတာမောင်းပြီဆိုရင်အဲ့ဒီသင်္ဘောမှာပါတဲ့သင်္ဘောသားတွေဟာမိမိလျော့လျော့ပေါ့ပေါ့ဆာဆာနေလို့ရကုန်မရသူတို့မိကြီးသူတို့ပေါ့ကြီးသူတို့လျော့ကြီးသူတို့ဟန်ကြီးအကုန်လုံးဒုက္ခရောက်ကုန်ပါပြီတဲ့။ဘာဖြစ်လို့တော့ဆိုညသင်္ဘောကြီးမောင်းပြီဆိုရင်ဖောင်နေလဲသုံးမလာဘူးလားသုံးလာတာ။သုံးလာတယ်။နေနေလဲသုံးလာတယ်ဖောင်နေလဲသုံးလာတယ်။အိုးညဆိုရင်အမြင်ကြည့်နေရတာအိတ်ငိုက်လို့တော့မရဘူး။ဟိုသူတော်ကောင်းတို့ကိုယ့်အလုတ်ကိုမမေ့မလျော့မပေါ့မဆန်တတိတရားလက်ကင်ထားလိုက်စမ်းမကိုယ့်အလုတ်ကိုမေ့မေ့လျော့လျော့ပေါ့ပေါ့ဆာဆာလှုပ်လိုက်ရင်ကိုယ်တယောက်တည်းဆင်းရဲတာမဟုတ်အကုန်ဆင်းရဲနိုင်သည်ကိုယ်တယောက်ကမမိမလျော်မပေါ့မဆန်နေထိုင်ရကြောင်ကောင်းမြတ်တဲ့တတိဝရိယသမာဓိပညာရှိရင်ကိုယ်တယောက်ကချမ်းသာတာမဟုတ်အကုန်ချမ်းသာသည်။ဘာအရေးကြီးတာလဲဆိုချမ်းသာခြင်းအပမာဒချမ်းသာခြင်းဘာအရေးကြီးတာလဲအပမာဒသင်္ဘောမုန်းနေတဲ့သူရဲ့ရုံးထိုင်နေတဲ့သူရဲ့ဘယ်သူကမမေ့ရမှာလဲ။ရုံးကလူကတော့မေ့လို့ရတယ်ပေါ့။ရုံးကလူလည်းမမေ့နဲ့သင်္ဘောမုန်းတဲ့သူလည်းမမေးနဲ့ကုန်းမှနေတဲ့သူတွေလည်းမမေးနဲ့ရေမှနေတဲ့သူတွေလည်းမမေးနဲ့တဲ့ဘာမမေးရမှာလဲလို့မေးကိုတောင်ဝန်မမေးနဲ့ကိုတောင်ဝန်ကိုကိုမမေးနဲ့ကိုတောင်ဝန်ကိုကိုမရော့နဲ့ကိုတောင်ဝန်ကိုကိုမပေါ့နဲ့ကိုတောင်ဝန်ကိုကိုမဆားနဲ့တဲ့တကယ်အံတရများတယ်တဦးတယောက်ကတောင်ဝန်ကိုပေါ့သွားလိုက်တာနဲ့မေးသွားလိုက်တာနဲ့လျော့လိုက်တာနဲ့ဆားလိုက်တာနဲ့တပြိုင်နဲ့အဲ့ဒီတဦးတယောက်ကြောင့်ကြံတဲ့သူတွေပါတတိကြီးဒုက္ခမရောက်နိုင်ဘူးလားရောက်နိုင်လားရောက်နိုင်နေတဲ့ဘသူမှတောင်းဝန်ကိုမိမိလျော့လျော့ပေါ့ပေါ့ဆာဆာမလုပ်ပါနဲ့မမိမလျော့မပေါ့မဆနဲ့တာအထုတ်ပါတဲ့ဒီလုပ်ငန်းဒီလုပ်ငန်းတွေကကိုယ်တိုင်လုပ်ငန်းတွေထောင်ရွက်နေတဲ့သူတွေသိတယ်ကိုတခုအလုပ်မေးလိုက်တာနဲ့တောင်းဝန်မေးလိုက်တာနဲ့တပြိုင်တည်းတတိကြီးဒုက္ခရောက်တာတွေကိုယ်တိုင်တွေ့မှုမှာပဲဟိုးရေမှန်နေတဲ့ပုံကိုယ်တွေလည်းပဲမမိမလျော့မပေါ့မဆတောင်းဝန်ထမ်းတယ်လို့ကိုယ်လည်းပဲမမိမလျော့မပေါ့မဆတောင်းဝန်ထမ်းကလေးဦးဇင်းတို့ပြောပြချင်တာကတော့စောစောကပြောတယ်လို့ပဲဦးဇင်းတို့သင်္ဘောတွေနဲ့ခကြီးသွားတယ်။ဟိုအလုံးနဲ့ပြီးတော့ပြီးမှာပါလေ။လောကမှာဖြစ်ခဲ့တဲ့အလုံးနှစ်ခုရှိတယ်။အမျိုးသမီးတွေအတွက်ကတစ်ခု၊ယောက်ျားတွေအတွက်ကတစ်ခု။ယောက်ျားတွေကတော့ဖောင်စည်းတာဖြစ်ခဲ့တယ်။ဖောင်စည်းတာဖြစ်ခဲ့တယ်။ဖောင်စည်းတာဖြစ်ခဲ့တယ်။ဦးဇင်းတို့ရေချောင်းခကြီးသွားပြီဆိုရင်အဲ့ဒီမှာတစ်ဖောင်တွေသွားချတာ။ဒေါ်တယ်မှာဟိုးဒေါ်တယ်မှာသွားပြီ။ဟိုဒါကတော့ယဟန်ပြောပြောရင်အဆက်ပေါ်လေခွင့်ပြုထားတဲ့တိုးတွေကနေပြီးတော့တစ်တွေကိုကိုယ်တိုင်ဖြတ်ခုတ်ကျွဲတွေနဲ့ဖွဲအဲ့ဒီကဖောင်လေးချီပြီးတော့အဲ့ဒါလိုမျိုးဖောင်လေးစုံးလာဘူးလေ။ဒါပြလို့လဲဆိုအတွေ့အကြုံရအောင်လို့ပေါ့။ဒီလောက်ခက်ခဲတဲ့ဖောင်စီယောက်ျားဖောင်စီမိန်းမမီးလေးဆိုတာတကယ်ခက်ခဲလားမခက်ခဲလားဆိုတော့ဟုတ်တယ်တကယ်ပဲသိရင်းအတွက်ဦးဇင်းတို့က။ဖောင်နဲ့သုံးရင်သုံးကအဲ့ဒီကတာကနေပြီးတော့ဒီစကိုင်းရောက်အောင်ဖြည့်ဖြည့်လာခဲ့ရတာ။ဒါအပင်မင်းနဲ့ရေချောင်းသွားဟုတ်တယ်တော့အဲ့ဒီရေချောင်းခကြီးသွားရမယ်ဆိုရင်လေရုပ်လိုက်ရတာဒီဖတ်လိုက်ရတာဒီဖရတရားတန်ခါသုံးလောက်ကပြောတယ်လို့တရဏဂုံသုံးပါးဆောက်ပြီးသီလတွေခံယူကုသဒါနတွေပြုပြီးတော့မှရေချောင်းခကြီးသွားတယ်။သွားတဲ့သူကကိုယ်အန္တရာယ်ကင်းအောင်သွားတယ်လို့အိမ်မှာကြံခဲ့တဲ့မိဘတွေကလည်းပဲအဲ့ဒါကုသကောင်းမှုတွေလုပ်ပြီးတော့မေတ္တာတွေပါတွေပို့အဲ့လိုနေရတယ်။ဘာဖြစ်လို့လဲဆိုရင်ရေချောင်းခကြီးသွားဖောင်စည်းတယ်ဆိုတာအန္တရာယ်မကြည့်ဘူးလားကြည့်လား။ကြည့်တယ်တဲ့အဲ့ဒီအန္တရာယ်ကင်းအောင်ဖရာတရားတန်ခါကိုကြည်ညိုတရဏဂုံတိလာတွေဖောက်ပြီးကုသိုလ်ကောင်းမှုတွေလုပ်အမြတွေဝေပေးရတယ်။ဘာပဲပြောပြောကိုကမမြင်ရလို့ဒါပါတဲ့နတ်မြတ်နတ်ကောင်းတွေဆိုတာမရှိဘူးလားရှိတာ။လူကိုစောင့်ရှောက်တဲ့နတ်မြတ်နတ်ကောင်းတွေဆိုတာရှိတယ်။သင်္ဘောမှာလည်းသူ့ဆိုင်ရာစောင့်ရှောက်တာတွေရှိတယ်။အိမ်မှာလည်းစောင့်ရှောက်တာတွေရှိတယ်။တိုးတွေတောင်တွေမှာလည်းစောင့်ရှောက်တာတွေရှိတယ်။အဲ့လိုခကြီးလည်းမဆောင်းလျှောက်ကြတာတွေဆောင်းလျှောက်ကြတာတွေကိုမမြင်ရတော့လေသူတို့ဆောင်းလျှောက်နေတဲ့ဘယ်လိုလူမျိုးကိုဆောင်းလျှောက်မှလဲဆိုရင်ဖျားကိုကြည်ညိုတဲ့သူကိုဆောင်းလျှောက်ဒါကြောင့်မို့ခဏတရားပွဲကိုမိမိတို့ကဟိုတာမန်မတွက်ပါနဲ့ဒကာကြီးကလျှောက်ထားပါတယ်
ကျမတနေငံလုံးဆိုသင်္ဘောပေါင်း600လာရှိရလာအဲ့လောက်လောက်ရှိတယ်လို့ပြောတယ်အကုန်လုံးသူဟာသူခကြီးမသွားနေဘူးလားသွားနေလားညီတဲမှာခကြီးသွားနေတာဒီကကုသိုလ်ကောင်းမှုပြုပြီးတော့ကောင်းမှနေတဲ့မိသားစုတွေကရေမှာသွားနေတဲ့မိသားစုတွေအတွက်တော်တော်ကောင်းတီလာတွေဆောက်တည်ပြီးတော့ကုသိုလ်ကောင်းမှုတွေလောက်တာစီနတ်မြတ်နတ်ကောင်းတွေသူတို့မဆောက်ရှောက်ဘူးလားဆောက်ရှောက်လား ဆောင်းဆောင်တဲ့အန္တရာယ်ကင်းပါလေတဲ့ဘေးဥပ္ပါအန္တရာယ်ကင်းပါလေချမ်းသာစီပါလေတဲ့အဲ့ဒီအတွက်လည်းမိမိတို့လုပ်တဲ့အတွက်ဦးဇင်းတို့အဲ့လိုမျိုးခကြီးသွားတယ်ဆိုရင်အိမ်ကနေတိုင်းတရဏဂုံသီလဆောက်ပြီးကုသိုလ်ကောင်းမှုတွေပြုတရဏဂုံသီလဆောက်ပြီးကုသိုလ်ကောင်းမှုတွေပြုဦးဇင်းတို့ဖောင်ကြီးဝဲဆုပ်သွားမမြုပ်ဘူးဖောင်ကြီးတဝက်လောက်ဆုပ်ပြီးလေချာလေချာဖြစ်သွားတာပဲဒီမှာရ
ောင်းကပဲ့မှမပါတာညှောချလိုက်အကုန်သွားတာလေသွားတော့လမ်းကြောင်းပါသွားပြီးတော့အဲ့ဒီသိန်းတော်ဝဲတွေဝင်သွားလိုက်တာလေလေချာပတ်ချာနဲ့ည7နာရီတစ်ချက်လောက်ကြီးဘာမှမတက်နိုင်ဘူးလေပေါ်တက်ပြီးတော့ဓာလေးနဲ့ကင်ထိန်ဦးကစောင့်နေရတာတကယ်လို့ဖောင်ကြီးမြုပ်သွားပြီဆိုရင်တော့ဓာနဲ့ကျိုးဖြတ်ပြီးတော့လော်ပြေးဖို့ပဲစိတ်ကူးရတော့တာပေါ့အဲ့ဒါတစ်ဖောင်ကြီးကလေချာလေချာနဲ့ဆုတ်သွားနောက်တစ်ခါပြန်တက်သွားနောက်တစ်ခါပြန်ဆုတ်သွားသုံးခါမြောက်မှလွတ်သွားတာဒါရဲ့ကျေးဇူးလဲဆိုရင်ဖရာကြည်ညိုတဲ့ကျေးဇူးတရားကြည်ညိုတဲ့ကျေးဇူးတန်ခါကြည်ညိုတဲ့ကျေးဇူးကိုကဖရာတရားတန်ခါတရဏဂုံသီလဆောက်တည်တယ်လို့ကိုယ်အိမ်ကလည်းပဲဖရာတရားတန်ခါကြည်ညိုတရဏဂုံသီလဆောက်တည်မေတ္တာတွေပါလေပို့အဲ့ဒီကျေးဇူးတဲ့နတ်မြတ်နတ်ကောင်းတွေစောင့်ရှောက်တာလေပါတယ်ကိုယ့်ကုသိုလ်ကစောင့်ရှောက်တာလေပါလေတဲ့ခဏိမိမိတို့တွေသည်ကုန်းမှန်နေတဲ့လူတွေလေတရဏဂုံသီလဆောက်တည်တော့ချမ်းသာတဲ့အကျိုးရမယ်မိမိတို့ပြုတဲ့ကုသိုလ်တွေကိုအမြဝေနတ်မြတ်နတ်ကောင်းတွေသာဓုခေါ်မိမိတို့တဌာနာတဲ့လုပ်ငန်းသူရေမှန်သွားနေတဲ့မိသားစုတွေလည်းပဲအန္တရာယ်မကင်းဘူးလားကင်းတာအဲ့ဒါကလုတ်ကိုလုတ်ပြရမှာတဲ့တကယ်ချမ်းသာခြင်းနဲ့ဆိုရင်ဘုရားကြည်ညိုတရားကြည်ညိုတန်ခါကြည်ညိုတရဏဂုံသီလတွေကိုဆောက်ပြီးကုသိုလ်ကောင်းမှုတွေပြုကုသိုလ်ကောင်းမှုတွေကိုအမြပေးဝေအဲ့ဒါဆိုရင်အာလုံးချမ်းသာသည်ကုန်းမှန်နေတဲ့လူလေချမ်းသာသည်ညီမှန်နေတဲ့လူလေချမ်းသာသည်မချမ်းသာဘူးလားချမ်းသာလားအဲ့ဒါကတော့လုတ်ပြရပါတယ်နော်ကိုမိသားစုတွေတစ်ခုတည်းမတွက်နဲ့ကိုယုံတစ်ခုတည်းမတွက်နဲ့ကိုကုန်းမှန်နေတဲ့လူတွေတည်းမတွက်နဲ့ကုန်းမှန်နေတဲ့လူတွေကလည်းပဲကုသိုလ်ကောင်းမှုတွေလုပ်မေတ္တာပို့ညီကလူတွေလည်းမရနိုင်ဘူးလားရနိုင်လားညီမှန်သွားနေတဲ့လူတွေကလည်းသူတို့တရဏဂုံသီလဖောက်ပြီးကုသိုလ်ကောင်းမှုတွေပြုနတ်မြတ်နတ်ကောင်းတွေနဲ့အိုးအကုန်လုံးကုန်းမှန်နေတဲ့လူတွေလည်းချမ်းသာတယ်ညီမှန်နေတဲ့လူတွေလည်းချမ်းသာတယ်တဲ့ခဏိတရားပွဲဟာတမန်အနေနဲ့ယဟန်တပတ်တန်ဃာတပတ်ကိုပင့်ပြီးတော့တရားဟောယုံနာယုံလို့မတွက်ပါနဲ့ကိုစွန့်နိုင်သမျှတရဏဂုံသီလတွေခဏိ၅ပါးသီလထောက်ပြလိုက်တာမဟုတ်လားခဏိတရားတော့မလုံနိုင်လားလုံနိုင်လားလက်ဖြောင်းတပတ်ခါရောအေးဘာကိုကြိုက်တယ်လို့ဖြေပါလုံနာမလုံနာကတော့ဦးဇင်းနဲ့တော့မဆိုင်ပါဘူးလုံအောင်လေးပါတဲ့တရဏဂုံသီလတွေလုံအောင်လေးကိုလည်းချမ်းသာတယ်ကုန်းမှနေတဲ့လူတွေလည်းချမ်းသာတဲ့ရေမှနေတဲ့လူတွေလည်းချမ်းသာတယ်တဲ့ဂတိပြုတဲ့ကုသိုလ်ဟာတာမင်ညောင်ညကုသိုလ်မျိုးမဟုတ်ပါဘူးတကယ်သိချစဉ်းစားကြည့်ရင်ကိုယ်အတွက်တည်းမဟုတ်ဘဲနဲ့အများအတွက်ချမ်းသာဖို့အများအတွက်ချမ်းသာဖို့ဆိုတာဒီသူများချမ်းသာအောင်လုပ်ပြရတာလို့ချမ်းသာတာမျိုးမရှိဘူးတဲ့အဲ့ဒီစိတ်သက်ကလေးတွေဝင်စီခြင်းပါတယ်ကျုံမှနေတဲ့လူတွေကလည်းပဲကိုယ်အကြောင်းပြုပြီးစိတ်သူများတွေကိုစိတ်မဆင်းရဲပေးသေးတယ်ဟုတ်ဒီမှာနေတဲ့ပုံကိုယ်တွေကလည်းကိုယ်တင်မော့ရှိတဲ့လူတွေကိုပါလဲကို့အကြောင်းပြုပြီးတော့စိတ်မဆင်းရဲပြည်စီနေတယ်မြင်ရတယ်မြင်ရတယ်ဒီထဲမှာတော့မပါပါဘူးလေတခါတလေကျတော့ကုန်းမောင်ကဟိုမှာအထုပ်ကြီးနဲ့ရွက်ပြီးတော့လေကော့လန်ကော့လန်နဲ့တွေ့တယ်ဦးဇင်းကတင်မော့သွားတော့ခေါင်းမောင်ကလည်းတောင်းကြီးနဲ့ခါမကလည်းကလေးနဲ့ဘိုက်ကလည်းပူးနေသေးဖြည်းဖြည်းနဲ့တောင်းကြီးရွက်ပြီးတော့လာတယ်ဒီကတင်မော့ကဝူးဝူးဆိုဆွဲနေပြီလေထွက်ဖို့မတကစောင့်လိုက်တော့တစ်မိနစ်အဲ့ဒါမဆောင်ဘူးအဲ့ဒါအတင်းကြီးဆွဲပြီးတော့ကုန်းမောင်တင်တဲ့သူရှိတယ်အဲ့ဒါမှတ်ထားတာဦးဇင်းတို့ကကဲအဲ့လိုမျိုးဆိုတွေ့ကြည့်ကြိုက်ဟိုကကိုင်းတောင်းကြီးရွက်လာတဲ့သူဘယ်လောက်စိတ်ရှိရမလဲတွေ့ကြည့်အဲ့လောက်ဆိုရင်တော့မဆောင်နိုင်ဘူးလားဆောင်နိုင်လားအေးကို့ကြောင့်သူများစိတ်မဆင်းရဲအောင်ကြိုးစားတဲ့ကို့ကြောင့်သူများစိတ်ချမ်းသာအောင်ကြိုးစားအဲ့လိုမျိုးကြိုးစားတဲ့အလုပ်ဟာဗုဒ္ဓမြတ်စွာသာသနာရဲ့အဆုံးအမတဲ့နှစ်ဖူးမှာသာတန်းဗုဒ္ဓဘာသာလို့မထိုးတော်လည်းပဲသူများစိတ်ချမ်းသာအောင်လုပ်ပြီးနေဘာဖြစ်နေလဲဗုဒ္ဓဘာသာဖြစ်နေတယ်သူများစိတ်ချင်းရအောင်မလုပ်ရင်လည်းပဲဗုဒ္ဓဘာသာဖြစ်နေတယ်တဲ့တပ္ပပါပတ္တအကရဏံကုတလသုပ္ပတံပဒာသ
ဒါသိကြပရိယောဒါနံဣဒံဗုဒ္ဓနာသာသနာမကောင်းမှုကိုဆောင်ကောင်းမှုကိုဆောင်ဖြူအောင်စိတ်ကိုထားတာဒီဗုဒ္ဓမြတ်စွာသာသနာတော်အတွင်မှာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တတိသံဝကဗုဒ္ဓဘာသာဝင်လို့ခေါ်သည်ကိုယ်အကြောင်းပြုပြီးတော့ကိုယ်လဲချမ်းသာအများလဲချမ်းသာကိုကြိုးစားခဏကြိုးချင်တာကတော့ကိုယ်အကြောင်းပြုပြီးကုန်းမနေတဲ့ယုံသူယုံသားတွေလဲချမ်းသာဈေးမနေတဲ့သင်္ဘောသားတွေလဲ ไม่ดีบ่อุ้มเลยดีๆกุ้มมานี่ได้ตัวนี้เยมานี่ได้ตัวนี้เตะล่ะบีดาบ่เตะบีดาเว้ยบ่เตะเอาตัวเว้ยเสร็จฮ้ออุ้มโหลเตะเนาะบ่ฮ้อดอกกูตะเกเจ้าเนี่ยถ้ามีตาสุเว้ยเนาะฮ้อแต่มล่ะกูลงงานกูฐานะก็มีตาสุดิเว้ยตูรู้อาจารย์อยู่พี่รอนี่บ่กุ้มมานี่ได้ตัวนี้ก็วินวินยัดล่ะเยมานี่ได้ตัวนี้ก็วินวินยัดล่ะฮะเฮ้ยๆฐานะยัดล่ะอ๋อไม่ติดบ่กูอึกษาบ่รู้ว่าชาไปล่ะ ဒီပြည်ပြည်တာဘုရားစီစီပြည်တာဒီအဲ့ဒါပဲအိမ့်တဲ့အိမ်မှာစီးပွားဆရာပြည်တာဟာအဖေပဲအိမ့်တဲ့အိမ်မှာစီးမံပြည်တာကအမေပဲအခုဒီလူတွေကအမေတွေကအဖေတွေလားဟမ်အဖေတွေဘယ်ပါဘောဗဒနာမြတ်ပါနေတဲ့မိမိတို့ရှိအတိတ်ကံတွေဘာတွေဆောင်ရဲ့လို့ဆောင်ရဲ့မှန်းမသိဘူးဒီဌာနမှာတအူးနဲ့တအူးကြီးသူငယ်သူမဟုတ်လားဆုံးပါလေ ကုန်းမနေတဲ့အပိုင်းကလည်းကုန်းမနေတဲ့တာဝန်ကြီးပြောင်းဆောင်ရွက်ရေးမနေတဲ့အပိုင်းကလည်းပဲဒီမနေတဲ့တာဝန်ကိုဆောင်ရွက်သူတို့ကလည်းရှာဖွေပြီးကိုကလည်းစီမံပြီးကိုကစီမံသူတို့ကရှာဖွေအဲ့ဒါတွေမကဘဲနဲ့ခဏဟောပြီးပြောပြီးသုံးမှတ်ပြီးခဲ့ကျင်နာကကိုကိုယ်တိုင်နဲ့တရဏီကုန်တိလာတွေဆောက်တည်ကုသိုလ်တွေလုပ်ပြီးတော့သူတို့အတွက်အများဝေပြီးသူတို့ကလည်းပဲသူတို့ကုသိုလ်ကောင်းမှုတွေတရဏီ
ကိုယ်တော်မြတ်ကြီးဖြေပေးရတာလဲဆိုရင်နတ်သား အဲ့ဒီ နတ်သားကလည်းဘုရားအကြောင်းပြုပြီးတရဏဂုံသီလအကြောင်းပြုပြီးတော့သူရခဲ့တဲ့ချမ်းသာတွေကိုသူချမ်းသာတော့အာကြီးလို့သူပြန်ပြောတာ ဒုက္ခိတံဝမနုဒုက္ခိတံဝဒီမနုစာသုကတံပိရိရူပတိယ ဒေထိုဖရာတရားတန်ခါကိုကြီးညိုစိတ်ချမ်းသာအောင်နေကိုကြောင့်သူများစိတ်ချမ်းသာအောင်ဆောင်ရွက်ကြတယ်သူတော်ကောင်းအပေါင်းတို့သည်ဒုက္ခိတဝစိတ်ရောကိုယ်ကချမ်းသာ၍နေကြနေကုန်၏လုပ်ငန်းကိန်းငန်း၏အဖြစ်ပြေ၍နေကြနေကုန်၏ဘုရားရှင်ကိုယ်တော်မြတ်ကြီးအဆုံးအမမကောင်းမှုကြောင့်ကောင်းမှုဆောင်ပြုအောင်စိတ်ကိုထားနိုင်၍ချမ်းသာတွေရကြနေကုန်၏ ကုသိုလ်တရားကိုမမေ့ကုသိုလ်တရားကိုမလျှော့ကုသိုလ်တရားကိုမပေါ့ကုသိုလ်တရားကိုမဆတ်လို့ချမ်းသာကြနေကုန်၏ကုတံဝန်ကုတံဝန်ကိုကြည်ကုတံဝန်ကိုမမေ့ကုတံဝန်ကိုမလျော့ကုတံဝန်ကိုမပေါ့ကုတံဝန်ကိုမဆတ်အဲ့ဒါကြောင့်မို့ချမ်းသာ၍နေကြနေကုန်၏ကုန်းမှနေတဲ့ပုဂ္ဂိုလ်တွေကလည်းကုတံဝန်ကိုကြည် ရေးမှန်းနေတဲ့ပုဂ္ဂိုလ်တွေကလည်းကုတ္တဝံကိုကြည်လောကဝတ္တရားကြည်ယုံမကလောကတဲ့မြတ်တဲ့ဓမ္မတရားအနေနဲ့ဝတ္တရားကတရဏဂုံသီလတွေဆောက်တည်နတ်မြတ်နတ်ကောင်းတွေကိုအမြဲပေးဝေကုန်းမှနေတဲ့ပုဂ္ဂိုလ်တွေကလည်းအဲ့ဒီအတိုင်းပြုရေးမှန်းနေတဲ့ပုဂ္ဂိုလ်တွေကလည်းအဲ့ဒီအတိုင်းပြုနတ်မြတ်နတ်ကောင်းတွေကလည်းဆောင်လျှောက်ပြီးကိုယ်တိုင်လည်းချမ်းသာသည်မချမ်းသာဘူးလားချမ်းသာလား အဲ့ဒါကတော့အရင်တုန်းကတော့လုတ်ခိရင်လည်းလုတ်ပေါ်လေအရင်တုန်းကလုတ်ခိရင်လည်းဖတ်ပြီးတော့ကြိုးစားအရင်တုန်းကမလုတ်ခိရသေးရင်လည်းအခုလုတ်ကြပါတဲ့ကုန်းမှနေတဲ့သူတွေကတရဏဂုံသီလဆောက်တည်ကုသိုလ်ကောင်းမှုတွေပြုပြီးတော့နတ်မြတ်နတ်ကောင်းတွေကိုအမြဝေပေးဈေးမှခရီးသွားနေတဲ့သင်္ဘောသားတွေကလည်းတရဏဂုံသီလတွေကိုဆောက်တည်နတ်မြတ်နတ်ကောင်းတွေကိုအားသွေးအမြဝေပေးတဲ့ဘယ်ခရီးသွားမယ်ဆို
ကောင်းနေလဲပေါ့လျှောက်ကိုလဲချမ်းတာသူလဲချမ်းတာအလုံးချမ်းတာပါလေတဲ့ကိုစိတ်တွေကလည်းပဲကုသိုလ်ဖြစ်အောင်နေဩဒုဒ္ဒရေစီမံပြရတာဒုဒ္ဒရေဒေမောနဲ့ခေါ်သွားရတာဟာဘုရားဘုရားမဲ့သူတွေလဲပါတယ်မိသားစုစီးပွားရေးပြည်တယ်ဘုရားမဲ့သူတွေလဲပါတယ်ကျမ်းမာရေးကောင်းအောင်သွားမဲ့သူတွေလဲပါတယ်တဲ့ကိုဒေမောကိုထာနာကိုခကြီး
ပေးပြီးတာကိုအကြောင်းပြုပြီးတော့လူနဲ့ဂျမတ်တတ်တော်ဝါတွေအားလုံးစိတ်ချမ်းသာကိုချမ်းသာဖြစ်စီအောင်တို့ဆောင်ရွက်နေရပါလားလို့အဲ့ဒီအတိလေးရှိရင်ကိုယ့်အလုပ်ကိုကိုကကြည်ကြည်နက်နက်နဲ့လုပ်ဖြစ်ပါလေတဲ့ကုသိုလ်တွေလည်းမရဘူးလားရလားရပါတယ်ကုထာနာကိုပေါ့ပေါ့တန်တန်မကြွက်ပါနဲ့စီမံသေးတဲ့သူတွေလည်းကုသိုလ်ရတယ်ရေချောင်းပေးပြီးတဲ့ပုဂ္ဂိုလ်တွေလည်း ကုသိုလ်ရတယ်တဲ့ဖရာဘုရားသွားမဲ့သူတွေစီးပွားရေးပြည်လဲအောင်သွားမဲ့သူတွေကျမ်းမာရေးအဆင်ပြေအောင်သွားမဲ့သူတွေလုပ်ငန်းကိန်းငန်းတွေအဆင်ပြေအောင်ဆောင်ရွက်မဲ့သူတွေကိုစိတ်ချမ်းသာကိုယ်ချမ်းသာစိတ်ချမ်းသာအောင်လုပ်ပေးရတဲ့အလုပ်တော့ကိုယ်စိတ်ချမ်းသာတာမရှိပါဘူးတဲ့ဒါကြောင့်မို့ဂဏိမိမိတို့တို့ကိုလုံရတဲ့လုပ်ငန်းရောက်နေတဲ့ကိုဌာနကိုလုပ်ငန်းကိုဩတို့တာဝန်တို့ဒီမှ
ဒီမှာနေတဲ့မိသားစုတွေရေမာနေတဲ့မိသားစုတွေအားလုံးတော့မိသားစုတွေချမ်းသာစီဖို့နတ်မြတ်နတ်ကောင်းနတ်ပေါင်းတွေကိုဘာဝေရမှာလဲအမြဝေရမှာတဲ့အမြဝေတာကိုပုတ်ပုတ်တန်တန်မတွက်ပါနဲ့ရှိရှိကလေးကတရဏဂုံသီလာတွေဆောက်ပြီးပြီးတော့ရေချောင်းဒုတ်သားတွေကနေပြီးတော့နတ်ကြီးရောက်သွားတဲ့သူတွေအများကြီးရှိပါတယ်ဒီလိုတရားပွဲမျိုးအမြဝေသူတို့လည်းဝမ်းမြောက်မှုမသာတို့ခေါ်ပြီးသူတို့လည်းသူတို့တကူအိပ
ကိုယ်တော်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 ကိုယ်တော
ဒီနေ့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 ဒ
တဲ့အလုံးမဲ့မိမိတို့ပြုတဲ့ကုသိုလ်ကောင်းမှုတွေကိုရည်ရွယ်တော်ချအမြပေးဝေချရအောင်ဆောလောကပြောသလိုပဲမေတ္တာစိတ်ထားနဲ့နတ်မြတ်နတ်ကောင်းတွေကိုဆောင်နတ်ကထားအောင်စပြီးတော့လုပ်ငန်းဆောင်တဲ့နတ်တွေရောကိုလင်းတို့ရည်တောင်းသွားတဲ့သင်္ဘောတွေမှာဆောင်တဲ့နတ်တွေရောရစ်တွေမှာဆောင်တဲ့နတ်တွေရောအားလုံးအဲ့ဒီနတ်မြတ်နတ်ကောင်းကိုလုပ်ငန်းနဲ့ဆိုင်မမြတ်နတ်တွေကိုအားလုံးဒီကုသိုလ်တွေထပ်တူထပ်ပြအမြပေးဝေချရအောင်ကဲအားလုံးပဲလိုက်ဆိုလိုက်ပေါ့အရှင်မြတ်ဘုရားဘုရားတပည့်တော်တို့သည်နိဗ္ဗာန်ကိုရည်မှန်း၍ယနေ့ယခုဓမ္မဒါနာတရားအလိုအမတဒါနာအမြိုင်နိဗ္ဗာန်အလိုတရားပွဲကိုပေးလူကြပါကုန်၏ရှင်ပါကြပါကုန်၏အရှင်မြတ်ဗျာဘုရားတတိတော်တို့သည်သာသနာတော်ကိုရည်ညွှန်၍၎င်းယရဏသုံးပါးကိုယုံကြည်၍၎င်းကံကံဤအကျိုးကိုနားလည်၍၎င်းယနေ့ယခုသရဏဂုံသီလတို့ကိုသောက်တည်ပြီးလျေမမြန်လစွာသောလူဝဲဝတ်ထုအစုစုတို့ကိုလူတန်းညပါကုန်၏ဘုရားအမှုရှိသောသံဃာတော်အရှင်မြတ်အားမွန်မြတ်လစွာသောဆုံးခဲဝဲဘောစဉ်ချိုချင်ရတာအပြာပြာတို့ကိုယိုသေးစွာဆက်ကလူတန်းညပါကုန်၏သင်္ကန်းအစားရှိသောပရိခရာတို့ကိုလူတန်းညပါကုန်၏ဝေယဝဆာတို့ကိုလူလီသေးမရှိအောင်ဆောင်ရွက်ကြပါကုန်၏
တရားတော်မြတ်ကိုယုတ်သေးစွာနာကြပြီလျင်ကျင့်ကြံကြိုးကုန်အားထုတ်ကြပါကုန်၏အရှင်မြတ်ဘုရားတရားတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအစူးစူးတို့ဤအဖို့ဘာဂကိုအသက်ထင်ရှားမထင်ရှားကုန်သောမိဘနှစ်ပါးဆရာသမားဆွေမျိုးမိတ်ဆွေပရိသတ်တို့အား၎င်းအထူးအဖြစ်ကျေးဇူးတော်ရှင်ဆရာသခင်ဓမ္မဒူတာဆရာတော်ကြီးအား၎င်းကိုဆောင်နှံအိမ်ဆောင်နှံယုံဆောင်နှံကျောင်းဆောင်နှံပရဝုံဆောင်နှံရက်ွယ်ဆောင်နှံရွာဆောင်နှံမျိုးဆောင်နှံသောဆောင်နံတောင်ဆောင်နံမြေချောင်းတို့ကိုဆောင်ဆောင်ကြကုန်သောနတ်မြတ်နတ်ကောင်နတ်ပေါင်းတို့အား၎င်းမိမိတို့ဤလုပ်ငန်းပိုင်ဖြစ်သောသင်္ဘောတို့ကိုဆောင်ဆောင်ကြကုန်သောနမြတ်နာကောင်နာပေါင်းတို့အား၎င်းဘုံမစိုးရုခစိုးအာကာသစိုးသကြာမင်းယမမင်းပြည့်ရှင်မင်းသာသနာတော်ဆောင်နံနမြတ်နာကောင်နာပေါင်းတို့နှင့်မြင်အမမြင်အနိုင်ရတော်ပရိသတ်တို့အားဝမ်းမြောက်ဝမ်းသာအမြအမြအမြပူ၍သေဝေင့ပါကုန်၏အရှင်မြတ်ဘုရားဘုရားတပည့်တော်တို့အမြဝေသောခဏ၌သုအခေပြီးသောပရိသတ်တို့သည်ဝမ်းမြောက်ဝမ်းသာသာဓုသာဓုသာဓုဟူ၍ခေါ်ဆိုနိုင်ကြီးလျင်ထတ်တူထမြာအကျိုးရကြီးလျင်ကိုယ်စိတ်နှဖျားကျမ်းမာသံသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သောအာရုံကြံကြံအမြာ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 ယူရာမူကြပါကုန်သောသာသာဓုသာဓုအမြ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 ဘုရားမူကြပါကုန်သောသာဓုသာဓုသာဓုအမြအမြအမြဘုရားမူကြပါကုန်သောသာဓုသာဓုသာ